လင်းပြောက်ယခုချိန်မှစ၍အနာဂတ်တန္တရာတလျှောက်ဘယ်ခါဘယ်ဘဝမှမတွေ့မကြုံမကြမရောက်သာဝရလွတ်မြောက်ကြ၍မိမိတို့သည်အလိုရှိအတောင့်တအပ်သောလောကီမင်္ဂလာလောကုတ္တရာမင်္ဂလာနှစ်ဖြာပစ္စုပန်တန္တရာကာလနှစ်ပါးမှာတဏှိတခြားတို့ဘာပြည့်စုံအကုန်လုံးကြောင့်ပြီးလျင်မဲ့ညာဖူညာနိဗ္ဗာန်ရောက်ကြောင်းတော်ကောင်းတရားဘဝမချာကြိုးစားနိုင်ကြသဖြင့်အတင်ကြတဲ့အမြတ်နိဗ္ဗာန်ကိုတန္တရာဆက်ဆက်ကပန်းရှင်ငယ်ဘူးကြသောဗောဓိစုစုနဲ့စုခုအောင်မြင်နိုင်ကြပါစေ။ဒီနေ့ဆရာလေးကတော့ကိုယ်တိလာကိုယ်သိက္ခာကိုအာယုံပြုထားအများအနေနဲ့ငါးပါးတိလာကိုကိုယ်ကိုယ်တိုင်အဟံပန်းတွေတောင်းဆိုကြဗျာ။ရမဟာဝရမိတံဝရေထအာမတိဝရရှိယနမောတတဗုဒ္ဓဝတ္တောအရဟတောသမ္မာသမ္ဗုဒ္ဓတ္တသာမိဓမ္မံရဏံဂိသာမိသံဃံရဏံဂိသာမိဒုတိယံပိဗုဒ္ဓံရဏံဂိသာမိဒုတိယံပိဓမ္မံရဏံဂိသာမိဒုတိယံပိသံဃံရဏံဂိသာမိတတိယံပိဗုဒ္ဓံသရဏံဂစ္ဆာမိတတိယံပိဓမ္မံသရဏံဂစ္ဆာမိတတိယံပိသံဃံသရဏံဂစ္ဆာမိသရဏဂမနံပရိပုံနံငါးပါးသီလကိုကိုကိုတိုင်းလူလူလာလာမြဲမြံနိုးနိုးစောင့်တည်လိုက်ကြဗျာပဏာတိပါဒါဆိုတရဏဂုံသီလစောင့်တည်ပြီးကြပြီဗျတရဏဂုံသီလပြည့်စုံကြတဲ့ပုဂ္ဂိုလ်သောတပန်အင်္ဂါနဲ့ညင်ညွတ်တယ်လို့ဘုရားရှင်ကိုယ်တော်တိုင်ချီးကျူးမိန့်ဆိုထားတဲ့အရာတို့တက္ကရာမတွေခိုက်တန့်အားဖြင့်တရဏဂုံစင်စင်ကြဲကြဲတည်၍တရဏဂုံမညှိုးမနွမ်းဘူးဗျသီလတရားကိုလည်းလူလူလတ်မြန်နေလို့စောင့်တည်တဲ့ခဏမို့လို့ဥဒ္ဒရင်တဘာဝချွတ်ခဲတိန်ခဲညှို့ခဲနွမ်းခဲတဲ့သီလတရားကလည်းပဲယခုဖြည့်ဆည်းလိုက်တဲ့အတွက်ကြောင့်မို့လို့ငါးပါးသီလ၌ပြည့်စုံသွားကြပြီဗျ။အဲ့တော့တရဏဂုံသီလပြည့်စုံတဲ့ပုဂ္ဂိုလ်ဟာအရိယာတာဝကသောတာပန်အင်္ဂါနဲ့ညီတယ်လို့ဘုရားရှင်အစိုးအမိန်ဩဝါဒအတိုင်းဒုရကဓမ္မတွေအရိယာစိတ်ထားဖြင့်မေတ္တာပို့ပွားကြရအောင်နော်။အဲ့တော့မေတ္တာပွားတယ်ဆိုတဲ့နေရာမျိုးမှာလဲကိုယ့်ကိုယ်ကိုစံထားရမယ်လေ
เมตตาภาวนาปวงนี้เล่มมาทุกตระกองนี้ตีปี้ตาอาหารอาโกโกไดเซเซยกูเซยกินตะลูเมียวินัตตะตวะเซเซยกูเซยกินญาบาติบ่เปียโกโกไดนี่ลงใส่มายิงญามาบ่รู้อีหลุสุจองเนี่ยแล้วเปอเมียวินัตตะตวะเนี่ยลงใส่มายิงญาบาสิหลุดีหลุเลดิกูชินสาสั่นทะเลดอดีเมตตาเตียติเส็ดมันโดเมตตาผิดเด้เส็ดมันโดเมตตาเตียติอมตะสวนเนาะเส็ดมันโดเมตตา เส้นเจดีย์ต้นเมตตาจะเสร็จโลกเราหนึ่งตัดดีสิเนาะไอ้ที่สุดใส่ใส่ดีเนี่ยเส้นเจดีย์ปูเลยเด็ดแต่ขณะเมตตาที่อาทิตย์เด็ดตั้งแต่เราจะเช่าลงเนาะเอาไปรีบว่าก็เก่งเวรลมยาวสิเนาะเอามาแต่งตั้งวุ้ยจีเด็ดเมตตาที่อาบูดูเร่กูเชื่อใจใส่ท่าพิ้งว่าอะไรปูเลยใจเอาแบบอาลงตาจะว่ารีวีอาลงตาจะว่ารีเตรียมบ้านนะจ๊ะ เบียงเก่งกว่าเบียงเก่งกว่ากูใช่เนี่ยเบียกูใช่เนี่ยเบียจะมาฉันตาจะว่าสิจะมาฉันตาจะว่าสิตัวเองสุดาก็นั่งอยู่สิเดียบข้างหน้ากูตัวเองอ่ะนั่งลงไอ้เนี่ยมาเก่งขู่กับพี่ทุกอันเนี่ยได้อันไหนจริงพี่น่าเสียละเกเรแต่นามานาเดทีสุดเลยป้าพิจารณาเสียเสียงโน้ลบาดูดามโมหะ ไอ้ตามมิสเรียมานะสุเรเอริอากุตุกันเตียรุฮาดูเย่นั่นลงไอ้เนี่ยมาดูทฤษฎีมาทายเมียนั่นดูเส้นยาจังพี่เอาเนี่ยอัจฉริยะดูสิจีบาเบียเนาะข้างหน้ากูเย่เปลี่ยนไปกับไม่รู้มีตาจูเฟมลีฮาเลยเบไอ้เนี่ยมาอัจฉริยะเรื่อยๆมาลูกไอ้เดาเลยเบฉันด้วยไอ้ด้วยมาอัจฉริยะดามาลูก แต่สิ่งนี้ไม่อยากบอกมาเรียนด่ากันสู้ยังอัจฉริยะไม่อยากเรียนด่าบอกมาสิ่งนี้ไม่อยากกันเลยสู้ยังเลยเวลาอัจฉริยะไม่อยากมีกองผ่ากองดีมาตัดมีดีกันสู้ยังเลยเวมีบ้านนับบาดเวลาอัจฉริยะพิจารณาเวียเนาะแต่ยามเราไม่ได้บาดยากองยังนอเลยเวนี่ก็มโนมาเช่นนี้เลยแต่วันนี้ก็เอ๋ไปดูมีบาดีสิ่งเช่นเหี้ยอ่ะมีโอ้โหมวยน่าหนีเลยตาสู้ตาไม่สู้เลยชี้จับบาดเวียเอ็ดอะไรเวไอ้ยินดีเวงอ่ะยังสิบบาดเว เอาล่ะเบี้ยแต่ยามาลูกอัจฉริยะงาเลยเว้ยอัจฉริยะนั้นอาเปียนไอ้มาอัจฉริยะจ้าเลยไอ้ด้วยฉันด้วยงาอัจฉริยะชีดลูกอันนี้ตาเราอาเปียนกูนั่นลูกไอ้เนี่ยก็อากูดูกิริตาสิฮะกูอยากด้วยยามีโอ้นั่นเด็กขาดชาบิดอ่ะไอ้ที่อาเปียนยังงาโรกูนั่นลูกไอ้เนี่ยอาเปียนเบิกากูนึกว่าไอ้ด้วยยามนั่นเด็กกูก็ฉันอาเปียนเบิกาโอ้วิลีวิลีบ่เนาะไอ้ละอาเปียนยังส่วนนั่นยูมิชิวละ เอออะไรอย่างมาลูกอภิญญาสุดากูก็อธิการวุจวิมาไปวิดาอันนี้ได้เนาะอัจฉริยะหัวตาแต่ที่เดียร์เนี่ยเรียกว่าอัจฉริยะหัวผิวเชื่อหรืออัจฉริยะหัวกากรวยสร้างสรรค์ในเมืองส่วนทุกตัวกลางนี้อันนี้ได้พิจารณาในวันฉันตากูจังยาสียาสีเดียบเนาะแต่อย่างมาลูกด้วยวันนั้นแต่พบป่าอยู่แบบบีบีแล้วเนาะต้องใจต้องงับเชื่อในใจถ้าไปดูอัจฉริยะ อุปวาเลยเอาอาลงตัดวารีอาลงตัดวารีด้วยบ้านนั่นเองด้วยบ้านนั่นเองพี่ยังเก่งกว่าพี่ยังเก่งกว่าผู้ใส่เนี่ยพี่ผู้ใส่เนี่ยพี่จะมาฉันตาจะว่าสิจะมาฉันตาจะว่าสิอาลงตัดวารีอาลงตัดวารีด้วยบ้านนั่นเองด้วยบ้านนั่นเองพี่ยังเก่งกว่า ผู้ใส่เนี่ยพี่ผู้ใส่เนี่ยพี่จะมาฉันตาจะว่าสิจะมาฉันตาจะว่าสิอิรันมีปุญญ์ยามอริยานัตตาโอริยานัตตาพิเศษโยพิเศษโยโอตุติตรณีนัตถะเป็นเสงาตีลังธรรมติตรณีนัตถะอัจฉริยะธรรมนักการเสียลีด้วย อุปโภคตถาตีลังธรรมตารุกังกัตตวะอัปมาดีนาตัมปาริธาคืออนองสาอีบาลุกมาเลยแต่ในกรมตีลังเปปีโรผมมีสาระอยู่มาละเขาบิลาเขาบินะดูว่าอะไรจะข้ามมาเลยผู้รอดเสียงกับผู้นายงามเสียดับเป็นเว้ย กูมาเซ็นเด็ดเด็ดสุดยอดด้วยเพรสชาพี่นี่นะเนาะเอ้ยเด็กๆคนไปลูกคอเลยมีวันละตัววันละเลยเอ้ยเด็กๆดูมาพอเดี๋ยวมาทำให้ไล่จุดเด็ดลูกพี่ก็ยังชอบช้าเนี่ย
Okay, I do. Dine, come where down on the jala, we swim, Pioma, no? They are well, Isala, Jaya, hola. Yabida. Tadanaron, and a tongue, I young as any chagune, goes out the great town, don't want corner, send a legune. Critic on a town at a set of gune. Dine, do your mind and look, you are no, came my nan, we udu bobia. Dimaro ba udu, Mamadi, Moody, get there, you are, no? Gaymana and we Uru Davaola Zanta said, Lea. Dine February Nasene Lea. Mingala Shido Nanachinga, Conana Yilu, Jinya Tava Dole, a young aunt Leozwa, Conana Quede, Singa Sayu. The mother Bengo, singing Jimbalu, in the Moda than a Pumbi Yab, you know? I did the mother being Pimia Yidwe. The ma download. အတင်းသူအတင်းသားဦးကျော်လွင်တို့တော့အဲဆွဆွေးကြိုင်လို့နော်အဲနောက်ပြီးတော့တို့မနှင်းဤလွင်ခေါ်ရှာလို့နောက်ဒီကကျောင်းမကြီးတော်ဆန်းဆန်းဝင်တို့ဒေါက်တာဒေါက်ခင်မမာတို့စံကပုန်နိုင်ငံမှာရောက်နေကြတဲ့ဘုန်းကြီးရဲ့ဒီအရှင်ရဲ့တပည့်သားသမီးများတိုင်းပြည်ညီညွတ်ပြီးတဲ့အခါကျတော့မှဒီနေ့ ကိုကျော်လွင်ကြီးတို့မဆွဆွေကြုံနဲ့တွေ့ရကြုံရလို့တရားတော်ဝဲတော်စီမံပေးပါဗျာလို့လျှောက်ထားတဲ့အတွက်ဘုန်းကြီးကလည်းအစိမ့်သက်သက်ကြီးနဲ့ဒီပလင်မောရောက်လာတာနော်အဲ့တော့ဒီပလင်မောဒီအရှင်ကိုတင်ပေးတဲ့အချိန်မျိုးမှာဒီတရားပေါ်မှာဖြစ်မြောက်ခွေးပြီးတော့ဓမ္မတောင်းတော့ကအထူးအဖြင့်ကျေးဇူးအကြီးမားဆုံးပုဂ္ဂိုလ်တွေဖြစ်ပါတယ်ဒါကြောင့်မို့ဓမ္မတောင်းတော့အခွဲသူအခွဲသားများတင်းသူတင်
င်၏တပည့်သားသမီးများပါဗျာ။နောက်ထားကျင်ပြီးတော့လည်း928တွေပြု DVD ဘုရားဆရာတော်ဘုရားကြီးဩဝါဒမှုကိုယူပြီးတော့ဘုရားငါစုအရှင်နဲ့တကွတပည့်သားတပကအပေါင်းတော်ကောင်းတွေကဓမ္မဒါနအဖြစ်ကလူပူဇော်မှာဖြစ်ပါတယ်။ဖြန့်ဝေလှူဒါန်းမှာဖြစ်ပါတယ်ဗျ။ခမအတွက် backdrop ဓမ္မဒါန်းလူဘိသားစုကလှူချမ်းကြပါတယ်ဗျ။ကမ္မစင်မြင့်အတွက်ပန်းအလှူကတော့ဒီနေ့ကိုကျော်ဝင်းမဆန်းဆန်းဝင်းမိသားစုဒီနေ့အမုန်းတော်ကိုယ်တိုင်သိထားပါတယ်ဒီဟော်ဒီပလင်ပလင်ဘေးကဟော်ဒီစင်မြင့်ပေါ်မှာရှိနေတဲ့ဒီပန်းကတော့เจ้าမကြီးဒေါ်ဆန်းဆန်းဝင်းမတိုင်မတွန်းဝပဲနဲ့တကွပို့ပြီးလှူဒန်းလာတဲ့မနေ့ကဘုန်းကြီးကိုယ်တိုင်လာပြီးတော့တပည့်သားတော်ကနဲ့လာမရောက်ဘူးလို့လိုက်ကြည့်အဲ့ဒါလာပြီးလှူထားပါတယ်ဗျ။နောက်အာစာအာဟာရမဟုတ်အနေနဲ့ကတော့စင်ကာပူနိုင်ငံမှာတပည့်သားသမီးများကလှူပါတယ်ဗျ။တောက်ရည်တန်းကိုတော့မကြော့ကြော့ခိုင်းအမှုပြုပြီးတော့လှူပါတယ်ဗျ။ကော်ဖီနဲ့မိုင်လိုအပူရည်ကိုတော့ဓမ္မဒေါင်းလို့အသင်းအဖွဲ့ဘိသားစုတို့ကတရားကြည့်ပြီးလှူဒန်းပူဇော်ကြပါတယ်။ဒါများအမောင်းများပေါင်းစုပြီးတော့ဒီနေ့ဓမ္မတပင်ဆင်ရင်ကျင့်ပါရတဲ့ကောင်းမှုများအတွေ့အနုမောဒနာပြုပေးတော်မူကြပါဗျာ။သာဓုသာဓုသာဓုဒီလိုအရိနာကလကလည်းမွေမှာဆိုလို့ဒါလေးယူလာတဲ့ခေါ်နေမကြတော့အရိနာကလကမွေမွေအဲ့ကြမှာလို့ဒီနေ့အရီနာကန်ထရီကလပ်ဓမ္မဗိမာန်တော်မှာအလုံးမိသားစုတွေစုပေါင်းပြီးတော့ဆင်ရင်ကျင့်ပါတဲ့ဒီနေ့တရားသဘွင်ဘွဲကိုသုံးလောကထုတ်တင်ရှင်တော်မြတ်ဖျားဤတိရိဘုံတော်ကြီးကြောင့်တိရိရရှိလာတဲ့ပါရမီမျိုးစေ့ကြောင့်တိရိဘုံတော်အဲ့ဒီပုံတော်အဖွင့်လေးကိုကျူးရင်ပြီးတော့ဒီနေ့ဓမ္မသဘွင်ကိုအရင်ဆုံးစတင်လိုက်ကြရအောင်ပစ္စည်းမံဖလာရဏိနာဘဟုံပစ္စည်းတပါရမီယတဝေတံသူမပင်တိကေနာပိအတမံတမံဘဟုံဤ၍ဤမြကနန်းချ၍မယာနှိုင်းရှိအတိုင်းမသိလေအောင်ပစ္စည်းတပါရမီလေးတင်ခြေသိင်းလေးချင်းလေးတင်ခြေကိန်းကတသိင်းမြထိမ့်သိင်းစုဆောင်ပါရမီအပေါင်းတို့သည်ပစ္စည်းမံဖလာရဏိနာဖြစ်ပြဖန်ခါတန္တရာဝေခန္ဓာကိုယ်ဤအဆုံးဆုံးအကျိုးပေးသောအခြင်း
ယတဘဂဝါတော်အကျဉ်းရွှေဘုန်းတော်သခင်အရှင်တော်မြတ်ဖျားဤဝေတံရွှေမျက်နာတော်လက်ချီတော်နှင့်ကိုတော်တန်တာဘုံဟန်ထင်ပေါ်အသွင်မြင်တော်ကိုကေနာပီလူမင်းနာမည်ဗာမင်းဝယ်ဝယ်သူတယောက်နဲ့မြတ်အတမန်လက္ခဏာတော်ကြည်ငယ်အသွဲသွဲကိုဘေဝဲတိုင်းထမနိုင်အသည့်ဖြစ်၍တမန်တကူတော်လုံးရွှေလုံးရွှေနှင့်ဇဗုဒိသိင္ကြီးနေရဏီတက်မြတ်သာဂီဝင်သွေးအရင်ကြည်စုံဖြစ်ရလေအောင်သူမပင်တီတက်တဲ့နေဝန်ထွန်းတလဆံပွင့်တဲ့ပန်တို့ဆံအဖုံဖုံစခန်းဆုံးအောင်အစွမ်းကုန်ဖန်ဆင်းလိုက်ကြပြီဒီတကားမြတ်စွာဘုရားရဲ့လေးတည်တဲ့ကဘာတဲ့သိအသွေးအသားအသက်ကစပြီးတော့ဖြည့်စည်းခဲ့တဲ့ပါရမီအဟုန်ကြောင့်အောင်ဆုံးအဆုံးဆုံးအကောင်းဆုံးအကျိုးပေးတဲ့အနေနဲ့ဝိုင်းအောင်ပြီးတော့ဖြည့်စည်းခဲ့တဲ့ပါရမီဓာတ်တွေကဝိုင်းအောင်ပြီးနောက်ဆုံးအကျိုးပေးလိုက်တာဟာလောကတစ်ခွင်လုံးလောကဓာတ်တစ်ခွင်လုံးမှာအရှင်အင်္ဂါဆိုလဲအတာဆုံးအတိညာဉ်ဆိုလဲပဲသဗ္ဗညဉာဏ်တော်ကြီးပြအမျိုးအစဆိုလဲမြတ်နော်အင်္ဂါကြီးငယ်ဆိုလဲပဲရှစ်ဆွဲသောလက္ခဏာတော်ငယ်နဲ့တကွ32ပါးသောလက္ခဏာတော်ကြီးငယ်နဲ့ကွပြည့်ပြည့်ပေါ်ပါနဲ့တိုင်းလို့နိုင်လို့အတုအတုမရှိတော်မူသောနော်ဘုံချက်တည်းကြီးမာတဲ့ပုဂ္ဂိုလ်ဖြစ်လာခဲ့တယ်ဆိုတော့အဲ့ဒီတိတိဘုံတော်ကြီးကိုတို့တွေကြည်ညိုလိုက်ကြပြီးပြီအဲ့ဒီကြည်ညိုတဲ့ထဲကတို့တော်ကောင်းနေအတိတရားအနှစ်သာရတခါပြန်ပြီးယူကြည့်လိုက်ရအောင်အသွေးတွေအသားတွေအသက်တွေကိုလေအများဝေနေတဲ့တတ္တဝါအကျိုးစီးပွားကိုလိုလားသောမေတ္တာကရုဏာကြီးမာတဲ့စိတ်ဖြင့်ဘုရားရှင်မမဟုတ်ပါဘူးဗျာဖျားမဖြစ်ခင်ဟိုးနှုတ်စဉ်ကာလကလေးကအသက်ကိုကြဲပြီးတော့မှနော်အများဝေနေတဲ့တတ္တဝါအကျူစီဝါကိုကိုယ့်အသက်ကိုမငဲ့ွက်ဖဲနဲ့တကယ်ကိုကြည်ကြဲခံပြီးတော့ကြက်သိမ့်ထားလောင်ကောင်းတဲ့စွန့်ချင်းကြီးတွေစွန့်ပြီးတော့စီးပုခဲ့တဲ့ပါရမီအရှိန်ဟုံကြောင့်အဲဒီလိုဂုံသိမ့်ကြီးတွေဟာလောကဓာတ်တစ်ခွင်လုံးမှာအနှိုင်းမဲ့ပုဂ္ဂိုလ်ဖြစ်ရတာလို့တို့ဗုဒ္ဓါကိုတို့အဲ့လိုကြည်ညိုဖို့မကောင်းလားကောင်းလားကောင်းပါဗျာအာဝရနိုင်ပါမလားဗျာအဲ့တော့တို့ကိုယ်ပွဲအားထားနေတဲ့ဘုရားရှင်ကဘုရားဖြစ်မှဒရဝါဒီပေါ်မှာကြည်မာတဲ့ကရုဏာမေတ္တာရှိတာမဟုတ်ဘူးဗျာ။နော်ဘုရားမဖြစ်ခင်ဟိုနှုတ်စဉ်ကာလတည်းကဘုရားဖြစ်မှဒရဝါဒီကိုကယ်ရမှာဆိုတဲ့အတိကလေးနဲ့ရှင်ပြီးတော့ကမှအဲ့ဒီအချိန်ကစပြီးတော့မှအသက်အသွေးအဝေးပေါ်မှာမနှမျောမနှုတ်ပဲတော့ကတော့မတွန့်တူပဲနဲ့ကွာတကယ်ကူပဲစွန့်ကျဲခဲ့တဲ့အတွေ့အကြုံမလို့အဲ့ဒီစိတ်ဓာတ်ကြီးကကြည်ညိုစရာမကောင်းလားကောင်းလားဘုရားဖြစ်မှနော်တို့ဘုရားတို့ဘုရားနဲ့လုံးမယ်စာအဲ့ဒီဘုရားဖြစ်ဖို့အတွက်ကြံစီကလေးကစပြီးတော့တို့တွေကြံစီကိုကြံဖို့တွေးယူနော်ဝန်လေးလောက်တဲ့အဲ့ဒီအကျင့်ကြီးတွေကိုဟိုနှုတ်စဉ်ကာလတရိษံဘဝတွေကကျင့်နေတာအဲ့ဒါလေးတွေကိုမှန်းဆပြီးတော့တို့ကြည်ညိုမယ်ဆိုရင်တို့ဘုရားကိုတို့ဘာလဲကြည်ညိုတို့လည်းမဆုံးနိုင်ပါဘူးဗျဂုံယူလို့လည်းပဲမဆုံးနိုင်ပါဘူးအဲ့လောက်တောင်မှကြည်ကြည်မြတ်မြတ်တဲ့စိတ်ထားပိုင်ရှင်ကြီးဖြစ်တဲ့မြတ်စွာဘုရားကိုတို့အတုမယူတိုက်ဘူးလားယူတိုက်လားယူတိုက်ပါတယ်ဗျာမေတို့ကပုထုရှင်တွေပဲပုထုရှင်တွေပဲဆိုပြီးပုထုရှင်စင်သွင်းသွင်းပြီးတော့လေဘုရားကိုကြည်ညိုတယ်ဘုရားကိုယုံကြည်ပါတယ်ဗုဒ္ဓဘာသာတွေဖြစ်ပါတယ်ဆိုပြီးတော့လေဝွန်ဝွန်ဝါဝါနဲ့တွေးကြော်နေပြီးတဲ့အခါကျတော့မှလောကရန်တရားနဲ့ကြုံတဲ့အခါကျတော့မှဘာလို့မလဲတို့ကပုထုရှင်တွေပဲဆိုပြီးတော့လေကိုဝိုင်းထားတဲ့စီဝိုင်းထဲမှာပြည့်ပြီးခိုရတာလေတို့ငငယ်တုန်းကနော်ခွေးဥတိုင်းတိုင်ဥလုတ်တယ်လို့ပေါ့ဟုတ်လားကိုမလုတ်ဘူးထင်လို့ရှိလို့ရှိရင်မလို့လဲတိုင်ချလိုက်တာအဲအခုလည်းပဲအဲ့လိုဖြစ်နေတယ်နော်ကိုကတတိလွတ်လို့ပောက်ကွဲပြီဆိုရင်တို့ကပုထုရှင်ပဲနော်တို့လောကမှာတို့ကြည်ညိုရမယ်ဘုရားရှင်ကဟိုးပုထုရှင်လူသားမပြောနဲ့ဘာမှတရဏဂုံမတီးတဲ့တရိษ္ဆန်ဘဝတောင်မှပဲအများဝေနေတတ်တော်ကြအသက်ကိုမစုံနာစုံတို့ကပုထုရှင်မို့လို့ဆိုရင်တော့ဆင်ခြေပေးအောင်မလားဆင်ခြေပေးရှက်စရာမကောင်းဘူးလားဒါလေးအတိပေးပါတယ်တရားမစသေးဘူးနော်အေးဘုန်းကြီးကလည်းပဲပြောစရာဆိုစရာတွေကများတော့ဒီနေ့9နာရီခွဲရနေပြီးတော့နော်တရားစလိုက်တာဒီနေ့15မိနစ်မေတ္တာပို့လေးပါတယ်ပြီးသွားပြီပေါ့နော်အဲ့တော့10နာရီဒီနေ့7နာရီဘလုံးမလဲ9နာရီ7နာရီခွဲ7နာရီ45လောက်ထိဘုံဖွင့်ပေးနိုင်ပါမလားဟုတ်ပြီအဲအကြောင်းမို့လို့ဒီနေ့တို့တော်ကောင်းတွေ
ဘုရားရှင်ကတို့ဝိနည်းအားတွေကိုဆင်းရဲကကင်းစေခြင်းနဲ့ဗျဘာတဲ့တော့ဒီနေ့မှစပြီးတော့တန်တရာကြီးတလျှောက်လုံးမှာမိမိရည်မှန်းကြတဲ့ချမ်းသာခြင်းအမျိုးမျိုးကိုလည်းပဲပြည့်စုံစေခြင်းနဲ့ဗျအဲ့ဒါဘုရားရှင်အရိုးတော်ဆန္ဒပဲနော်ဟောခဲ့တဲ့ဓမ္မနာပေါင်း 8,000 ၄,000 တုတ်ဝိနည်းအဘိဓမ္မာပိဋကတ်၃ဖြာဆိုတာဟာတကယ်တမ်းအနှစ်ချုပ်ဆန်းစစ်ပြီးတော့ဆန္ဒကိုကြည့်လိုက်တော့ဘုရားရှင်ကဆင်းရဲကတို့တွေကိုလိုကင်းပြီးချမ်းသာခြင်းနဲ့စေတနာအမှန်တရားအနှစ်ချုပ်တော့ဒါပဲဟောခဲ့တဲ့တရားဓမ္မခန္ဓာ 8,000 နေတကယ်ကိုနော်မှန်စာကြည့်လိုက်တဲ့ခါကျတော့ဒုတိယဆင်းရဲကလုကင်းပြီးချမ်းသာခြင်းနဲ့ပြည့်စုံဖို့အတွက်ရည်ရွယ်ချက်ကြီးကမကောင်းတော့ကောင်းပါဘူး။ဒုအတွက်ကောင်းတာနော်။အေးဘုရားရှင်အတွက်ကဟိုးသူ့မိသားဘဝတွေကလွတ်မြောက်နိုင်ပြီဗျ။နော်။နိဗ္ဗာန်ဆံမြတ်နိုင်တဲ့ပါရမီတွေရင့်နေပြီဗျ။ဒုအတွက်ကရုဏာမေတ္တာကြီးမားစွာဖြင့်လေးအထင်ချင်တဲ့ကဘာတဲ့အသက်ပေါင်းဘဝပေါင်းဆွန့်စည်းပြီးတော့သူကိုဆင်းရဲကလွတ်ပြီးချမ်းသာစေခြင်းနဲ့အဲဒီကရုဏာမေတ္တာနှစ်ပါးဖြင့်ပြန်ပြီးတော့ရရရောရောဆွန့်ဘယ်လိုလဲဆွန့်ခြင်းကြီးနဲ့ဆွန့်ခဲ့တာဟုတ်လားအဲ့ဒါကိုတီးပြီးတော့တို့တွေကဘုရားရှင်အဆုံးအမစကားမှာတီးဖို့မကောင်းလားကောင်းပါပါဒါပြန်ဘုရားရှင်ကကိုယ်ကိုယ်တိုင်ချမ်းသာဖို့တင်ဘယ်လိုကမလဲမဟုတ်သေးပဲနဲ့တို့တွေကိုချမ်းသာစေခြင်းနဲ့စေတနာအမှန်ရှိတယ်ဆိုရင်တို့တွေကတို့ကိုယ်တိုင်တို့ချမ်းသာခြင်းနဲ့စေတနာမရှိတဲ့ဘုရားရှိတဲ့ဒါပြန်တို့ပြိတ္တတွေမေးကြည့်အောင်ချမ်းသာခြင်းသလားမပြောတဲ့ပုဂ္ဂိုလ်ကမချမ်းသာခြင်းမလားမသိဘူးเนาะအတ္တမထွက်တဲ့ပုဂ္ဂိုလ်ကမချမ်းသာစေခြင်းလို့ပဲเนาะဝစီဝေဒမနောကเนาะမနောပုပ္ပင်ကမနဲ့เนาะမိမိစိတ်ထားကဟာလေเนาะနည်းနည်းလေးမှားသွားလို့ရှိလို့ချင်းမှားတဲ့စိတ်ထားကြောင့်လေဖြစ်လျာဘောမှာဖြစ်တတ်တယ်เนาะထပ်မေးမယ်ဗျာချမ်းသာခြင်းသလားဗျာချမ်းသာခြင်းပါတယ်ဗျာဒါတော့ကြောက်တတ်သားပဲဟုတ်ပြီเนาะအဲ့ဒါပြန်တို့တော်ကောင်းတွေကိုဒီနေ့ပြင်ပေါ်ကတရားကောင်းတင်နေတက်လိုက်မယ်ချမ်းသာလူတော်တရားကောင်းတင်နေကပါလဲချမ်းသာလူတော်ချမ်းသာခြင်းညတယ်နော်ချမ်းသာခြင်းသာကူကမဆင်းရဲစင်လို့ဟုတ်လားဗျာတော်လေးရလားလေးရခလုံးမထီစုမနီအန္တရယ်ကင်းခြင်းတည်းဗျာဘေးမထီရမခအန္တရယ်ကင်းခြင်းတည်းဗျာအတန်ကိုလည်းပဲတာကျင်တဲ့ဗျအဆင်းလည်းလှကျင်တဲ့ဗျအသက်လည်းရှည်စီကျင်တဲ့ဗျအမျိုးလည်းမြတ်စီကျင်တဲ့ဗျအဥ္စာကလည်းပဲကြွယ်ဝကျင်တဲ့ဗျတော့မျက်နှာလေးကွယ်လှပြီးတော့အောက်ကပုပ်ပွားကွာလည်းမဖြစ်ချင်မဲနဲ့တော့ဟန်ဆမ်းမဲနေဟုတ်တယ်မလားတကယ်ကိုတော့ဟိုဘယ်လိုခေါ်မလဲဂျန်ရမန်နေလေးဖြစ်ချင်မလားဖြစ်ချင်လားအေးအယွယ်ဆင်းတဲ့တင့်သေးသေးချင်းတဲ့ဗျရုပ်ဆင်းအင်ကလည်းချောသေးချင်းတဲ့ဗျအတန်ကလည်းသားသေးခြင်းနဲ့ဗျအမျိုးကလည်းမြတ်သေးခြင်းနဲ့ဂုံတဲ့င်းကကြော်စိုးခြင်းနဲ့ဗျဩဇာတိကမှလည်းတည်ခြင်းနဲ့ဗျဥစ္စာရန်ကလည်းကြွယ်ဝခြင်းနဲ့ဗျရာထူးကုန်နေစီစဉ်ဥစ္စာနဲ့အဆင့်တန်းမြင့်နဲ့အထက်တန်းကြကြကြီးကိုဘဝတံပတ္တိနဲ့ပြည့်စုံခြင်းနဲ့ဆိုတော့ဆန္ဒမရှိလားရှိလားရှိပါဗျာလူတိုင်းပြည့်သလားပြည့်ပါဗျာတို့ဘောပြည့်ပါလားမပြည့်သေးလို့ဖြေနေကြတာပဲရောက်ရခတ်နေကြတာလीတောက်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 ဟိုတနေ့ကပြောနေစင်ကာပူနိုင်ငံသားတွေကြည်ရတာเนาะတုတ်သုံးချမ်းနဲ့ကြည်တယ်တော့တုတ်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 အဲ့ဒါဒီနေ့ပဲပြောပါသေးအမလီစင်ကာပူနိုင်ငံမှာရောက်နေကြတဲ့စာလုံးတွေရောเนาะ foreigner တွေရောเนาะ PR တွေရောအဲအဲ့ဘာအဲ့တပတ်ဆိုလားအဲ့တပတ်ဆိုလားအဲ့ဒီပုဂ္ဂိုလ်တွေကလေเนาะတုတ်သုံးချမ်းနဲ့ကြည်နေတဲ့ကဲသူအမလီငြင်းညာနဲ့တရားပွဲလေးကျင်းပမှာကိုတော့မှာပဲအောင်မလေးသုတ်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 နဲ့ငါးပါးရောတုတ်နေပါဘကောလားဒီနေ့ပဲပြောလိုက်ရသေးတယ်တို့တို့ကောင်းနေနော်ကဲအဲ့တော့တို့တန်တရာခီကတိုလားရှည်တာဗျရှည်ပါဗျာတန်တရာခီအရှိကြီးမှာနေနီးမှန်မှချမ်းသာရမယ်ဗျာနော်ချမ်းသာလို့တော့နေနီးမှန်မှုအရေးမကြီးဘူးလားရှည်ပါဗျာနေနီးမှန်တယ်ဆိုတာကစိတ်တည်နာနေတည်လောကနော်ချမ်းသာတဲ့ဘဝဖြစ်အောင်နော်ဒီစေတနာစိတ်ကပဲဘယ်လိုခေါ်မလဲဖြန့်စင်းပြေမှာဖြစ်တဲ့အတွက်ကြောင့်မဟုတ်တော့စိတ်တည်နာနိတိနိတိလောကောတဲ့เนาะလောကကြီးကိုစိတ်ဆိုတဲ့စေတနာကဘာလို့မလဲဖြန့်စင်းထားတာဒါပြင်တို့တွေချမ်းသာခြင်းချမ်းသာဒီတတ်တဲ့စိတ်ထားမလိုဘူးလားလို့လားမလိုပါဘူးခင်ဗျာအဲ့ဒါလေးအရေးကြီးပါတယ်ချမ်းသာလို့တော့စိတ်ထားကောင်းဖို့လူတွေဟုတ်လားဗျာအဲ့တော့တို့တော်ကောင်းတွေကလည်းချမ်းသာလို့တဲ့အတွက်ကြောင့်မလို့တို့တွေကအတွေ့အကြုံရပြောပြအောင်မယ်တို့တွေကစပေးသိပ်ပြီးတော့ဗျပြိတ္တကသုံးပုံနော်နှုတ်လည်းမငုံနိုင်ဘူးလေ
အဲမကျွမ်းလဲမကျွမ်းကျင်ဘူးလေနှစ်နှစ်ဆက်ဆက်လည်းမရှိဘူးလေအဲတင်တော့တင်ခဲ့ဘူးတယ်ကြတော့ကြခဲ့ဘူးတယ်မပြန်မအံတော့လည်းပဲအဲတင်ညာဆိုတာမိတ်တက်တဲ့သဘောမျိုးဒီပလင်မော်ရောက်ရင်မိတ်မဆိုတော့မှနှုတ်ခွေးရထုတ်လာသည်ဟုတ်လားဗျကဲအဲ့လိုမျိုးတွေရှိတယ်ဗျအဲ့တော့တန်တရာတစ်လျှောက်လုံးမှာဆင်းရဲကင်းပြောက်ချမ်းသာခြင်းနဲ့တို့အလိုဆန္ဒတွေပြည့်စုံခြင်းဖခင်ကလည်းပဲတတဝဝိနေဆင်းရဲကလိုကင်းပြီးချမ်းသာခြင်းနဲ့အဲစေတနာရှိတဲ့အတွက်ကြောင့်မလို့တကူရည်တဲ့မငှက်ွက်တော်ဘင်းတဲ့လူကဒုတွေပါကြံခဲ့တဲ့အတွက်ကြောင့်မလို့သာသနာကြီးမထားခဲ့ဘူးလားထားခဲ့လားအဲ့တော့တို့တွေ့ကြုံရတဲ့အတွေ့အကြုံရဆိုလို့ရှိရင်တို့တခါတော့မှလေဘုံဘုံဖျားတပိတော်တို့လေစိတ်ကောင်းနေမွေးရတာနဲ့ဖျားဘာလို့များအန္တရာယ်ကြီးများနေမှမသိဘူးမနာလိုတဲ့ပုဂ္ဂိုလ်တွေကများလိုက်ကြတာဖျားတပိတော်တို့တိုက်ခိုက်တဲ့ပုဂ္ဂိုလ်တွေကလည်းများလိုက်ကြတာဖျားနောက်ကနေဖြစ်လို့ဖြစ်သေးတယ်လေနော်မျိုးမျိုးတွေကြုံနေရပါတယ်ဖျားဩဒီလူတွေပြောကြတယ်အဲ့ဒါဘာဖြစ်လို့လဲဖျားတို့တွေမေးကြတယ်လေဟုတ်လားမမေးဘူးလားမေးလားတို့တကားလေးရောမေးဘူးလားမေးဘူးလားမေးဘူးပါဘုရားဒကမကြီးရောမေးဘူးလားမေးဘူးပါဘုရားကိုကိုဝဲအားထားရစိတ်ကယုံကြည်ရနော်တကယ်ကိုမြန်တို့ကြည်ကိုရဖြစ်တဲ့အရှင်ကောင်းအရှင်မြတ်ဆရာကောင်းတမန်မြတ်တွေတွေ့တဲ့ခါကျရင်တို့တကားဓမ္မတွေမေတ္တာခံယူတဲ့အနေနဲ့တပည့်တို့ကိုမေတ္တာပို့တော်မှာဖျက်ဩတပည့်တို့အန္တရာယ်ကိုကာကွယ်ပေးတော်မှာဆိုတော့ပရိအယံတွေကိုမလုလားလုလားမှန်ပါတယ်ဗျာအဲ့ဒါဘာဖြစ်လို့လဲမမေးယုံတမယ်ပဲပဇာကကထုတ်မေးဘူးတဲ့တို့တော့မေးဘူးတဲ့ပုံကိုယ်ဒီအများကြီးကြုံရပုံဖေဟာတပည့်တော်ကောင်းရဲ့တန်းတယ်လေတပည့်တော်အိမ်ရတကာကြီးကတပည့်တော်မကောင်းဘူးဗျနော်နော်ဩတကာကြီးကလည်းပဲလေအိုးဘုံဖေဟာတပည့်တော်တဲ့ပုံစကားအရာလေနော်ဟိုဘလို့ခမလဲအိမ်အောင်တယ်ကောင်းဖေအောင်ကြိုးစားပါတော့လည်းပဲပုံတကမာကြီးကအငေါ်တူးတယ်ဗျလူရှိသူရှိကြလို့ရှိလို့ချင်းမယုံမသိနဲ့အဆက်ခွဲတပည့်တော်အဲ့ဒါဒေါသလေးဖြစ်တယ်ဗျဘုံဘုံစကားနားထောင်ခြင်းမှာတခါခါကြပောက်ကွဲတယ်ဖျားဆိုပြီးတော့ဒကာကြီးကဒကမကြီးအကြောင်းဘုံကြီးလာတိုင်းနော်ဒကမကြီးကဘုံကြီးကိုလာပြီးနမူစာလုပ်တယ်နော်ဘုံဘုံဖျားတောက်တယ်တမိတယ်ဆိုးမဆိုးဖျားအဲ့ဒါတပည့်တို့လည်းပဲနော်ပြောတာပဲဖျားအဲ့တော့ဘုံဘုံကူညီပြီးတော့ဆုံးမပြပါဘုံဖျားဆိုပြီးတော့လည်းလာလျှောက်ပြန်တာပဲအဲ့တော့ဘာထုလဲကွနဲ့ကနော်ချမ်းသာကျင်တာကိုအလိုမကျလို့လာပြီးတော့အကူကြီးတောင်းရတာမဟုတ်ဘူးလားအခုမှမဟုတ်ဘူးဗျ။အိုးဘုရားရှင်ရွှေတော်ခါတုန်းကလည်းပဲတပည့်တို့ချမ်းသာခြင်းမလဲတဲ့မယ်ဆင်းနေကြတာတတော်ပါရှိတယ်ဗျာတဲ့ဘေးတဏ္ဍာရံအတွေ့အွေအန္တရာယ်ကင်းခြင်းမှာဆိုလဲဘေးရန်တွေကများပြီးတော့တောက်ရှက်ဖြစ်စီမဲ့ပုဂ္ဂိုလ်တွေတွေ့ကြတယ်ဗျာတဲ့နော်ချမ်းသာသာအေးအေးလူလူနေခြင်းမှာဆိုလဲပဲပူပူလောင်လောင်ဆင်းဆင်းရဲရဲနဲ့ဘုရားထူထောင်နေရတဲ့ဒုနပြမတတဝအများကြီးရှိပါလေဖျားလို့ဒုဒကရကမတွေတို့အခုမှမဟုတ်ဘူးဗျာဖျားရှင်တဲ့တက်ကမွေးတဲ့လူရှိတယ်ရှောက်တဲ့လူရှိတယ်နော်အဲ့ဒါလေးကိုမြတ်စွာဘုရားဟောခဲ့တာရှိတယ်ဗျာအဲ့ဒါကိုသက္ကပညာတုတ်လို့မြတ်စွာဘုရားဟောတော်မူတယ်ဘာတုတ်လဲသက္ကပညာအဲ့ဒီသက္ကပညာတုတ်ကခန္ဓာနာနာအကြီးကြီးကျယ်ကျယ်နဲ့အရှိကြီးပဲဗျာသက္ကသက္ကပညာလေးနော်သက္ကပညာဆိုတော့အဲ့ဒီတုတ်ရှိတယ်လေအဲ့ဒါတရားမင်းကမြတ်စွာဘုရားကိုမွေးတာလေအဲ့ဒါအဲ့တော့အဲ့လိုမေးခဲ့တာဘုရားရှင်လက်ထက်တည်းကအဲ့တရားမင်းကမေးတာရှိတယ်။အဲ့ဒီတရားမင်းနဲ့မေးတဲ့မေးခွန်းလေးကတို့တကတော်မကြီးတွေမေးတာနဲ့မေးခွန်းနဲ့မတူဘူးလားတူဘူးလား။တူပါဘူးဗျာ။ဘုရားရှင်လက်ထက်ကမေးတာအခုဘုရားမရှိတော့တို့လားမေးကြတာ။ဟုတ်လားဗျာတို့လားမေးကြတာ။အဲ့ဒါဘယ်သူမှပြုမိမှုဆိုရင်ဒီနေ့တောင်းမှပဲတကကြီးဥလာထွန်းထွန်းနဲ့တကမကြီးဒေါ်ဝေပြည်တို့ရဲ့နော်ဒီနေ့မင်းကတရားဆွန်ဆက်ကလှူဒန်းတဲ့အချိန်မှာတော့ဘယ်သူမှပြုမိမှုမှုဆိုတဲ့အေးဩဝါဒလေးအနှဲငယ်လေးခြွေခဲ့ရသေးတယ်နော်အဲ့တော့ဘယ်သူမှပြုမိမှုဆိုတဲ့စေတနာအေးမကြည့်လိုက်ကြည်လားကြည့်ပါဗျာအဲ့ဒါပဲဗျအဲ့တော့သုံးလောကထရရှင်တော်မြတ်ဗျာနော်တတုရှင်ရှာရှိစဉ်ကနော်ဓမ္မသဘင်ဆင်းကျင့်ပါတဲ့သခိုက်ကလေးမှာပဲနော်အဲ့ဒီတုန်းကတရားမင်းကပုတုရှင်ရှိသေးတာနော်ပုတုပင်တရားမင်းကကံအရှိန်ဟုန်ကုန်တဲ့ခါကျတော့တရားမင်းဟာတနေ့ကြတော့ပါတယ်စိတ်တွေကညှို့နွမ်းလာတယ်သူရဲ့ဗာလဲနတ်ပစိုးတွေလည်းနွမ်းလာတယ်เนาะနတ်ပန်းတွေလည်းညှိုးလာတယ်နောက်ပြီးတော့လက်ကလေးကလည်းပဲခြွေတွေစီးကြလာတာအဲ့ဒါတွေလည်းပဲလက်ခံတာလည်းကြုံလဲကြုံကုန်တရားမင်းသည်အေးငါသည်ကံကုန်လို့တရားဇံကရှောတော်မှာပါလားတရားမင်းရာတို့ပြုတ်တော်မှာပါလားလို့เนาะအဲ့ဒါမှစိုးရိမ်စိတ်တွေနဲ့လန့်သွားတယ်တဲ့လူတိုင်းဟာသိကြမမလားမတည်ခြင်းနတ်တွေလည်းပဲစုတွေခြင်းမှာမလားတရားမင်းလည်းပဲ
တတဝါမို့လို့သူလည်းပဲနတ်သက်မကြွေခြင်းမူလေနော်နှစ်ပန်းဒီညိုးတယ်နော်အေးအယောင်အဆင်းတွေနှစ်ပစိုးတွေညိုးတယ်လက်ရဲကဘာလို့မလဲဂျိုင်းတွေကနေပြီးတော့လက်ကလေးချွေးတွေကြတယ်နော်အေးအဲ့ဒီပုံမှာညင်းဝေးတဲ့စိတ်တွေပေါ်လာတော့ငါသည်တရားမင်းယာလူကလျှော်လို့နတ်သက်ကြွေတော့မှာပါလားဆိုစိုးရင်ထိတ်လန့်မှုတွေဖြစ်တယ်ဗျာနော်စိုးရင်ထိတ်လန့်မှုဖြစ်တဲ့ခါကျတော့အေးနော်ငါတော့ဒီယာလူကြီးကနေပြီးတော့ရှောတော့မှာပဲဒီဘုရားကနေငါတော့ဆုံရှုံတော့မှာပဲဆိုစိုးရင်သိဖြစ်တဲ့ခါကြတော့မှာဘာလဲအရေးကြုံတက်လုံကောင်းဆိုတော့ဘုရားလောကမှာပွင့်နေတော့မြတ်စွာဘုရားတတိယတယ်လीအတူချုပ်ပြောမယ်နော်တော့တို့တကားတော့မှာတိပြီးသားတယ်တကားကြီးခொနကတောင်းမှာပဲဟုတ်လားတက်ကတော့ပါဘုရားဟုတ်လားအဲ့ဒါမေးတဲ့မေးခွန်းကြည့်တော့တက်ကပညာလို့တို့ခေါ်ပါတယ်ဗျာကြားလားဗျာအဲ့တော့ဖြတ်လက်ပြီးသားတွက်လက်ပြီးသားချက်ချပြီးသားအပိတရားတွေကဓမ္မမိုးဆွေးပြီးတော့မေတ္တာတဲ့ကြီးမတော်မူကြကုန်သောစင်ကာပူနိုင်ငံရောက်တဲ့ဆရာတော်ဘုရားတွေနော်ဒီမှာအမြဲတမ်းတရားခွင့်ကျင့်ပါတယ်တဲ့သူတို့တွေပြောလို့ကြားရတယ်မနီယာတောင်းမှာပဲမရဖူးလို့လာပြီးတော့လိုက်လာတဲ့အခါမှာလည်းပဲသဲအင်းဆရာတော်ဘုရားဒီမှာတရားရှိခွက်တွေပေးလို့ဟောနေတယ်အဲဒါလို့မေတ္တာကြီးမတော်မူကြကုန်သောဆရာတော်တမတော်ကြီးတွေတွေ့ရောက်တိုင်းတွေ့ရောက်တိုင်းဒီမှာဓမ္မအမွေတွေမပေးဘူးလားပေးလားနည်းမျိုးစုံခန်းခါနာနာနဲ့တကွထဲထဲဝါဝါချင်းတကွမေတ္တာကြည်မာစွာဖြင့်ဟောခဲ့ပြောခဲ့တဲ့တရားတွေတို့တကားတော်မှာတွေ့အချိန်ချိန်နားရလို့လည်းပဲသိကြပါတယ်ဗျဖြတ်လက်ပြီးသားပါဗျတွက်လက်ပြီးသားပါဗျဆက်လက်ပြီးသားပါဗျဟုတ်လားဗျဒါပေမဲ့အသည့်တရားကိုတတိမထားရင်မှားတတ်တယ်ယွင်းတတ်တယ်ချွတ်တတ်တယ်ရိမ့်တတ်တယ်ဗျပညာရှိရင်ဗါတဲ့တုံးဟဲ့ပညာရှိရင်ဗါတဲ့တုံးဟဲ့အမေလေးမနေ့ကတောင်ပြောလေးလေးပညာရှိတရစ်ဖြစ်ခင်မှုလို့ပါဖေဟာတဲ့သူတို့ကလေအဲ့လိုပြောတာဗျာနော်အဲ့တော့ပညာရှိရင်ဘာဖြစ်လဲတရစ်ဖြစ်ခဲ့တယ်ဆိုတော့ပညာဆိုတာဟာနော်ခန္ဓာတွင်းကနေပြီးတော့ပိုင်းပိုင်းခြားခြားနော်တိတိပပထုံဖြတ်ချက်ချတဲ့ဝိပဿနာမဉဏ်ဖွဉာမသာပညာအစ်စ်ဖြစ်တာဗျာနော်ကြားလို့မှတ်ထားတာကပညာမဟုတ်ဘူးဗျအဲ့ဒါကသင်ညာဖတ်လို့သိထားတာကသင်ညာဗျဟုတ်လားဗျာကြားလို့ပဲဖြစ်ဖြစ်เนาะဩဖတ်လို့မြင်လို့ပဲဖြစ်ဖြစ်အဲ့ဒါသင်ညာပဲအဲ့ဒါပညာမဟုတ်ဘူးဗျာเนาะသင်ညာဆိုတာဟာမဖောက်ပြန်လားဖောက်ပြန်လားဖောက်ပြန်ပါဗျာခန္ဓာ၅ပါးမှာသင်ညက်ခန္ဓာမရှိဘူးလားရှိပါတယ်ဗျာအဲ့သင်ညက်ခန္ဓာလည်းခန္ဓာမဟုတ်လို့မဖောက်ပြန်တတ်ဘူးလားဖောက်ပြန်ပါဗျာဟုတ်တယ်เนาะဝိပရိနာမှာဖောက်ပြန်တတ်တဲ့သဘောရှိလို့ဒုက္ခသစ္စာခေါ်မလားဒုက္ခသစ္စာခေါ်မလားသိပြီးသားတွေပါဗျာเนาะသိပြီးသားကိုတတိမထားလို့ရှင်မှားတတ်ပါတယ်တတိဆိုတာဟာဘာလို့မလဲအမြဲတမ်းလိုနေတဲ့တရားကြီးပါပဲတတိကိုပြတ်ထန်းတတိကိုဗဒနာထားမှတတိပဋ္ဌာန်တရားဖြစ်ပါလိမ့်မယ်ဒါကြောင့်တို့တော်ကောင်းတွေကိုသိပြီးသားတွေဖြတ်လပ်ပြီးသားတွေကြားဘူးသားတွေမှတ်ပြီးသားတွေကိုမေ့မသွားရအောင်ဒီပလင်ဘောကဒီအရှင်ကအခွင့်တကူကျုံတခိုက်ခလေးမှာပါလို့မလဲဒတိဘေးစကားလေးပဲပြောသွားမှာပဲတရားနော်ထန်းထန်းဆန်းဆန်းပြပြထူးထူးတွေဟောရမှာရှိဘူးသဘောပါဗလားဟုတ်ပါတယ်သိပြီးသားတရားတွေကိုသိပြီးသားတရားတွေကိုဘာလို့မလဲမမေ့ရအောင်တို့ကမေတ္တာတရားရှိထား၍ဒတိဘေးစကားလေးပဲပြောကြပေးမှာပါရှင်းလားဒါပြင်တို့တော်ကောင်းနေချမ်းသာခြင်းကိုဆန္ဒမရှိဘူးလားရှိလားအဲ့ဒါလို့တို့ဒီချမ်းသာလူသလိုတဲ့အဲ့ဒီကွနကပုတ္တူရှင်တရားကလည်းပဲအဲ့ဒါလိုမျိုးတွေသူကဖြစ်တဲ့ခါကျတော့မြတ်စွာဘုရားတတိရတော့ဟောဝိသယုံမာတတိတို့နဲ့တကွာမြတ်စွာဘုရားထံတော်မှောက်ကိုပြည့်စင်လာတဲ့ဆိုကြပါတို့ဗျာဟုတ်လားဗျာပြည့်စင်လာပြီးတော့မြတ်စွာဘုရားရဲ့ထံတော်မှောက်ရောက်တဲ့ခါကျတော့သင်ရကနေရာယူ၍နော်မြတ်စွာဘုရားထံတော်ကိုခါစားဝင်ပါလေနော်အဲ့တော့မြတ်စွာဘုရားကလည်းပဲဒီတရားမင်းကြွဆင်းလာမှာကိုတည်တော်မူတဲ့အတွက်ကြောင့်မလို့တရားတော်ကိုစမဟောသေးပဲနဲ့ကွာဆိုင်းကနေပို့ဗျာကိုနှစ်ကတရင်ကြားလိုက်တယ်ဟုတ်လားဗျာဒီမှာပရိသတ်ကလေးနဲ့အချိန်စောနေတာမသိဘူး15မိနစ်မိနစ်30လောက်စောင့်အောင်မယ်ဆိုတော့ဟဲ့ဘာကူမူချိန်ထားတဲ့အချိန်ကြီးညာထားတဲ့အချိန်မှာစလိုက်လို့ပြောလို့နော်သူကြီးညာထားတာခုနှစ်နာရီဆိုရင်တရားတကယ်လူလားတဲ့ပုဂ္ဂိုလ်ဟာအကြောင်းအလျော်ဆိုရင်10မိနစ်5မိနစ်15မိနစ်နောက်ကြတော့မပေါ်လို့စမဲ့အချိန်စလိုက်လို့လူနေတာများတာဒိုးနေမဆိုင်ဘူး
တို့ကအချိန်စထားလို့ရှိသူချင်းဒီအချိန်မှာစလိုက်ကြရမှာလို့စရမှာတို့လည်းပြန်လျှောက်လိုက်လို့လည်းပြောပြန်ပြီးတော့မေးလိုက်လို့လည်းပြောလဲပြောကောကြွလို့ရပြီလို့ဖုံးတယ်လို့ချူလို့ကြွလာရတာဟုတ်ပြီလားဗျာအဲ့တော့အချိန်ကကိုလေးစားဖို့မလိုလားလို့လားဓမ္မဒေါင်းလောကနေပြီးတော့ website ထဲဆိုတော့ဘယ်မနမလား website ထဲဆိုတော့ထည့်ထားတာလေဘယ်အချိန်တတ်မှတ်ထားလဲ9နာရီဟုတ်လားဗျာတို့တွေကလူနေလို့ဆိုပြီး9နာရီခွဲရနေ9နာရီတို့ဒီတတ်မှတ်ထားတယ်ပြောင်းလိုက်တယ်ဆိုလို့ရှိလို့ရှင်တို့တွေကြော်စောမှုလူများမှုကိုလှမ်းပြီးတော့မျောလင့်တောင်းတာတယ်လို့မဖြစ်ဘူးလားဖြစ်လားဖြစ်ပါဗျာများတာနဲ့တာဘာမှမဆိုင်ဘူးနော်တယောက်ထဲလာရင်တယောက်ထဲသိသွားဖို့အရေးကြီးတယ်အများကြီးလာရင်အများကြီးသိသွားဖို့လာတယ်ဟုတ်လားဗျာဘုရားရှင်တတ်တော်ထင်ရှားရှိစဉ်ကလာတုန်းကလေတယောက်ထဲကြွတန်းဝင်မှုအတွက်ဆိုမြတ်စွာဘုရားကြောင်းကြမဆိုင်ဘူးလားစိုက်လားအေးဒါကြောင့်မလို့သူ့ရဲ့ပါရမီရှိတယ်လို့ကြွတန်းဝင်မဲ့ပုဂ္ဂိုလ်ဟာချွတ်တင်ချွတ်ထိုက်ကဲတင်ကဲထိုက်ပါရမီမျိုးစေ့ရှိတဲ့ပုဂ္ဂိုလ်များဟာသူ့ဟာသူ့ကြွတန်းဝင်ရမှာပဲသဘောပါပြီနော်အဲ့ဒီလိုမျိုးတွေကြောင့်ခொနည်းကအဲ့ဒီလိုမျိုးပဲမြတ်စွာဘုရားကခិតတာခဏလေးเนาะကြာမင်းကြွဆင်းလာမှာဖြစ်တယ်ဆိုတော့တရားဟောနေရင်းနဲ့ကြာမင်းကြွဆင်းมาဖြစ်တဲ့အတွက်ကြောင့်မလို့တရားအချိန်လေးလိုသေးတဲ့အတွက်မလို့မြတ်စွာဘုရားကစောင့်ဆိုင်းပြီးနေတဲ့အချိန်မှာကြာမင်းဆင်းလာပြီးတော့ခါးကြားတယ်ခါးကြားပြီးတဲ့ခါကျတော့မှတူရင်းလို့ရှင်ပြောလိုက်ရအောင်ဘုံတော်ကြီးမြတ်တော်မူသောမြတ်စွာဘုရားတဲ့လောကမှာလူနာပြမှာသတ္တဝါဟူသမျှတို့ဟာဘေးဒါနယံအတွဲတွဲအန္တရာယ်ကင်းပြီးတော့နော်မိမိတို့အလိုဆန္ဒပြည့်ပြည့်ဝဝချမ်းသာသာသာနဲ့နေလို့ကြပါတယ်ဖေဟာတဲ့နော်မဟုတ်လားဟုတ်လားဟုတ်ပါဘူးအဲ့ဒါလို့ဘေးဒဏ္ဍာရန်အတွဲတွဲအန္တရာယ်ကင်းပြီးတော့အလိုဆန္ဒတွေပြည့်ဝပြီးချမ်းသာသာသာကြွယ်ဝဝပါငြိမ်းငြိမ်းအေးအေးလေးနဲ့ကွာဘဝထူထောင်ပြီးတော့ကိုယ်ရည်ရွယ်ချက်တွေပြည့်ပြည့်စုံစုံနဲ့နေခြင်းကြပါတော့လဲပဲအဲ့ဒါလို့ထင်တယ်လို့ဖြစ်မလာဘူးဖေဟာတဲ့ပူပူလောင်လောင်ဆင်းဆင်းရဲရဲအန္တရာယ်ဘေးတွေကလည်းများလိုက်တာဗျာတဲ့အဲ့ဒါဘာရောက်มาလဲတဲ့မေးဗလားတရားမင်းကမေးပါဗျာတို့တကားတော့မှကြီးတွေမေးဖို့မသိအောင်လားသိင်လားမေးပါဗျာเนาะအဲ့လိုမေးတာဗျာเนาะအခုတို့လာလာမေးကြတယ်ဘာဖြစ်လို့လဲဗျာတပည့်တော်ကောင်းရင်သားနဲ့မကောင်းဘူးတပည့်တော်တောင်းဝန်ကြည်သားနဲ့ဖေဟာဆိုတော့အဲ့ဒါတွေဟာဘာလို့မလဲအဲ့ဒါလိုမျိုးမေးတဲ့ဟာရှေ့တုန်းကတည်းကမေးခဲ့တယ်ဟုတ်နှစ်ပေါင်း2000ကျော်ဖရာလက်ထက်တော့ရှေ့တုန်းကတည်းကမေးခဲ့တာဗျာနော်အဲ့ဒါတွေကိုမြတ်စွာဘုရားကဘယ်လိုပြန်တော့အသင်တရားမင်းတဲ့နော်အဲ့ဒါလိုချမ်းသာလိုပါတော့လည်းပဲလူတွေဘေးဒဏ္ဍာရီအန္တရာယ်တွေကြုံပြီးတော့ဆင်းရဲနေကြတာဟာတဲ့အကြောင်းရှိတယ်တဲ့အဲ့ဒီအကြောင်းလေးကိုဖရာတပည့်တော်သိပါရစေပါဗျာတို့တော်ကောင်းนี่မသိရှင်ဘူးလားသိရှင်ပါပါဟိုသိတယ်တက်ကတုတ်ပြောတယ်တခါကြီးမပြောနဲ့နော်ပေါ်သွားဦးဟုတ်လားဗျာမသိရှင်ဘူးလားသိရှင်ပါပါသိပြီးသားပါဗျာနော်ဖះရှင်ကအသင်တရားမင်းနဲ့ချမ်းသာလိုပါတော့လဲပဲအေးအလိုမကြဘဲနဲ့ဆင်းရဲနေတာဟာတဲ့အခြားကြောင့်မဟုတ်ဘူးတဲ့အိတ်တာမစ္စရိယနှစ်ပါးကြောင့်ပဲတဲ့ဘာကြောင့်ဘုရားကပြန်ပြီးမဖြည့်ဘူးလားဖြည့်လားဖြည့်ပါတယ်ဗျာအိတ်တာမေတ္တရာဆရာဆိုတာဒုဒ္ဓရောကောင်းနေမတည်ဘူးလားသိလားသိပါတယ်ဗျာကြားဘူးတယ်နော်အိတ်တာဆိုတာဘာတဲ့တုံးပြပြမလို့သိမသိတော့မွန်စကားနဲ့ပြောမယ်ဆိုသိမသိဟုတ်လားဗျာမစ္စရိယဆိုတာကဘာလို့ဗျာနှမျောတွန့်တူတာမဟုတ်လားဗျာဟုတ်လားအဲ့ဒီဝန်တူခြင်းဆိုတဲ့မစ္စရိယတရားနဲ့မနာလိုခြင်းဆိုတဲ့အိတ်တာအဲ့ဒီတရားနှစ်ပါးစုကြောင့်เนาะတရားစုနှစ်ပါးကြောင့်အသင်သတ္တဝါတွေအဲ့ဒါလို့အလိုဆန္ဒမပြည့်ဘဲနဲ့ချမ်းသာလိုပါတော့လည်းပဲဆင်းရဲနေကြတာအသင်တရားမင်းเนาะအဲ့တော့မှမြတ်စွာဘုရားကရှင်းပြတယ်အဲ့ဒီမြတ်စွာဘုရားရှင်းပြတာလေးကိုအသာထားနောက်မှမဟာစီဆရာတော်ဘုရားကြီးအဲ့ဒီတုတ်တန်ကိုပေါ့เนาะလင်္ကာလေးဖွဲ့ပြီးတော့မှရှင်းပြတာလေးကိုတစ်ခုစီရှင်းပြမယ်အခုနေရနေတန်းလေးအနေနဲ့အဲ့တော့သတ္တဝါတွေချမ်းသာလိုပါတော့လည်းပဲအလိုမကြဘဲနဲ့အလိုမပြဘဲနဲ့ဆင်းရဲနာဘာကြောင့်လဲဖခင်လို့ပထမမေးလိုက်တဲ့ခါကျတော့ဖခင်ကဘလို့ပြန်ဖြေတော့မြတ်တိသွားပြီနော်တို့တော်ကောင်းနေဆင်းရဲခြင်းသလားချမ်းသာလိုသလားချမ်းသာပါပါဒါပြင်ဆင်းရဲကြောင်းဖြစ်တဲ့ကိုယ်နဲ့ကတရားခံကိုတို့တွေကလက်ခံပြီးပေါင်းနေရမှာလားတို့တွေကပယ်ပြီးတတ်ရမှာလားပယ်ပြီးတတ်ရမှာ
ရှောင်ကွင်းရမှာလားဝင်တိုးရမှာလားမွေးထားရမှာလားမောင်းထုတ်ရမှာလားအဲ့ဒါတို့တို့တော်ကောင်းတွေမောင်းထုတ်လားမွေးထားလားမဖြေနဲ့မဖြေနဲ့နော်ရှစ်စရာကြီးနော်ဟုတ်လားဒါဖြင့်ကိုယ့်ရဲ့ချမ်းသာလို့တည်းကိုယ့်ရဲ့တမာဆန္ဒကိုဘယ်သူမှတူတူငါငါလူတကာကလာဖြစ်စည်းတာမဟုတ်ဘူးနော်ကိုယ့်ရဲ့အိတ်တာမစ္စရာဆိုတဲ့ခုနှစ်ကတော့အတွင်းရန်ဖြစ်တဲ့အိတ်တာမစ္စရာအလိုရိုးနှစ်ပါးကတို့ရဲ့ရည်ရွယ်ချက်တွေကိုပြည့်သွားအောင်သူဖြစ်စည်းတာသူနှောက်ရှက်တာရှင်းမလားအဲ့ဒါသဘောပေါက်တော့အဲ့လိုပြောတဲ့ခါကျတော့မှတရားမရသဘောကြရှင်ဖုရားလက်စွာဖုရားသဘောကြပါတယ်ဖုရားတပိတော့နော်နဲ့တပါတယ်ဗျာတဲ့အဲ့ဒီအိတ်တာမေဇရာဆိုတဲ့ဆင်းရဲကြောင်ဖြစ်တဲ့အဲ့ဒီအိတ်တာမေဇရာနှစ်ပါးဟာဘာကြောင့်ဖြစ်တာလဲဗျာတဲ့ဥဒုရှင်တရားဆိုပြီးတော့လဲလေအထင်မသေးနဲ့เนาะဟောတော့မဟုတ်လားတို့ပလင်ပေါ်ရောက်နေပြီးတော့တို့တက္ကະတက္ကမတွေပဲတို့ကလူတွေရတယ်ဆိုပြီးတော့တို့အထင်မသေးဘူးဒီထုံနှလုံးမူပြီးတော့တို့မထင်မသေးဘူးเนาะတို့တဲ့တိုက်ကြွပြီးတို့တဲ့အသိဉာဏ်ရင့်ကျက်တဲ့ပုဂ္ဂိုလ်ဒီဒီပြိတ္တမအများကြီးရှိရှင်ရှိမယ်ဟောတော့မဟုတ်လားဗျာရှင်တဲ့ကဘုရားရှင်ဘုရားသနာတီဖို့နှစ်ပိုင်းပါလေတိဝမထေကြီးနဲ့ဟိုမလားတပိသားတာကလေးကြားဖူးတယ်မလားဗျာကြားဖူးလားတိဝမထေကြီးကြောင်းတဲ့တပိသားတာဘကလေးလေတိမာတိနော်ဘာပြောစရာအထူးဖြင့်ပြောစရာကိုမလိုတော့ဘူးနော်အဲ့ဒီတိပိသားလေးကိုတတိပေးဖို့ပဲဘုံကြီးကတောင်းဝန်ရှိတော်တယ်ဟုတ်လားဗျာအဲ့ဒါလိုမျိုးတွေရှိပါလေဗျာအဲ့တော့ဘာလို့လဲတက္ကະကတရားမင်းကပါရမီတွေဖြည့်စည်းခဲ့တဲ့အတွက်ကြောင့်မလို့တရားမင်းဖြစ်တာတော်ယုံတောင်ယုံတော့ကြားမင်းဖြစ်တာမဟုတ်ဘူးရှင်းလားတော်ယုံတောင်ကြားမင်းဖြစ်ပါမလားဖြစ်ပါဘူးပုထုဇဉ်ကြားမလို့ထင်မသေးနဲ့နော်အဲ့ဒီလိုကနဲ့ကတော့မြတ်စွာဘုရားကိုတော့တိုက်ရိုက်လေချမ်းသာလိုပါတော့လေဆင်းရဲနာဘာကြောင့်လဲဖေဟာမေးတယ်နော်မြတ်စွာဘုရားကမေးလိုက်တယ်ဖြေလိုက်တယ်ဗျာဘာကြောင့်တဲ့အဲ့ဒီဆင်းရဲကြောင့်ဖြစ်တဲ့အိတ်တာမေစရိယတရားတွေဘာကြောင့်ဖြစ်တာလဲဖေဟာဆိုတော့အကြောင်းတရားကိုတခါထပ်ဆင်ပြီးတော့မေးပြန်လေကဲသူလည်းပဲညာမကောင်းလားကောင်းလားကောင်းတာဘောပြတရားမင်းကိုတော့နတ်တွေကိုအစိုးရတော်မလို့တရားမင်းဖြစ်အောင်เนาะအကြီးအကဲဖြစ်အောင်သူမှပြုလာတဲ့ကုသိုလ်တရားတွေအားကောင်းလို့အကြီးအကဲဖြစ်တာဗျာကြားလားကုသိုလ်အားကောင်းလို့အကြီးအကဲဖြစ်တာလားကုသိုလ်မရှိဘဲနဲ့အကြီးအကဲဖြစ်တာလားကုသိုလ်ပါဘာဖြစ်လဲဒါပြန်တို့တက္ကະတက္ကမကြီးတွေเนาะအကြီးအကဲမဖြစ်ချင်ဘူးလားဖြစ်ချင်လားဟောဟောဟောပြောမှရှင်းနေပြီဒီနေရာမှာငါအကြီးကဲတော့မဖြစ်ရှင်ဘူးလားဖြစ်ရှင်တာမရှက်နဲ့ဖြစ်ရှင်ပါဘူးဗျာတဘာဝဓမ္မလေးဟုတ်လားဗျာဖြစ်ရှင်တာပေါ့ဟုတ်လားအဲ့တော့ဖြစ်ရှင်လို့ရှိလို့ရှင်အကြီးကဲဖြစ်ရှင်ဘာလို့လဲကုသိုလ်လို့တယ်မမှားနဲ့ဟုတ်လားဘာလို့လဲကုသိုလ်ပါဗျာအေးသူဒီကုသိုလ်ဒီညာစွာပြုခဲ့တဲ့အရှိန်အဟုန်ကြောင့်ဘာလို့လဲတရားမင်းအကြီးမှုဖြစ်ရတာပဲအဲ့တော့သူကညာကောင်းတော့ဘုရားသာဗျာထမေးတဲ့ခါကျတော့မှအတင်းတရားမင်းတဲ့အဲ့ဒီအိတ်တာမစ္စရိယတရားအချားကြောင့်မဟုတ်ပါဘူးဗျာတဲ့ချစ်ချင်းမုန်းခြင်းဆိုတဲ့တရားနှစ်ပါးဇိုးကြောင့်ဖြစ်တာပါပဲတဲ့ချစ်ချင်းမုန်းခြင်းဆိုတော့အဲ့ဒီတရားနှစ်ပါးကြောင့်ပါပဲတဲ့မုန်းခြင်းဆိုတာတရားဆိုချစ်ချင်းဆိုတာကတရားကောင်းဟုတ်လားဗျာမုန်းခြင်းဆိုတာအကုသိုလ်ချစ်ချင်းဆိုတာကုသိုလ်သို့တော့ကုသိုလ်အကုသိုလ်လို့မြတ်စွာဘုရားကမပြောတော့ဘူးချစ်ချင်းမုန်းခြင်းဆိုတဲ့အာယုန်နှစ်ပါးကြောင့်အဲ့ဒီအိတ်တာမစ္စရိတရားဖြစ်တာပါပဲတဲ့ဒါပြင်အိတ်တာမစ္စရိယတရားနှစ်ပါးဘာကြောင့်ဖြစ်တာလဲချစ်ချင်းမုန်းခြင်းတရားနှစ်ပါးကြောင့်ပဲတဲ့သိသွားပြီနော်အဲ့တော့ချစ်ချင်းမုန်းခြင်းတော့ကြောင့်နောက်မှရှင်းပေးမယ်ဟုတ်လားဗျာအဲ့ဒီချစ်ချင်းမုန်းခြင်းတရားနှစ်ပါးဟာနော်ထပ်ပြီးတော့သူကထပ်ဆင့်မေးတယ်ရှာရှည်တယ်လို့မထင်နဲ့တို့ဂျာမင်းကိုရှာရှည်တယ်မထင်နဲ့သူရှာရှည်ခဲ့လို့တို့သိရတာနော်ကျေးဇူးမများဘူးလားများလားအေးတရားကျေးဇူးမြတ်တရားများတရားတွေရပါကျေးဇူးများတယ်နော်ဟုတ်ပြီအဲ့တော့ချစ်ချင်းမုံရင်အာယုံနှစ်ပါးကြောင့်ပါပဲဖရားဆိုတော့အဲ့ဒီချစ်ချင်းမုံရင်ဟာဆင်းရဲကြောင့်ဖြစ်တဲ့ချစ်ချင်းမုံရင်နှစ်ပါးဘာကြောင့်ဖြစ်တာပါလဲဖရားဆိုပြီးတော့အကြောင်းကိုချက်ပြင်သူကမေးတယ်မေးတဲ့အခါကျတော့လက်တော်ဖရားကထပ်ပြောတယ်အသင်တရားမင်းနဲ့အဲ့ဒီချစ်ချင်းမုံရင်နှစ်ပါးဟာတဲ့အလိုဆန္ဒကြောင့်ဖြစ်တာတဲ့ဘာကြောင့်တို့တက္ကະတော်မာရီအလိုဆန္ဒမရှိလားရှိလားရှိပါဘူးဗျာ။နော်လိုတဲ့အခါမချစ်ဘူးလားရှိပါဘူးဗျာ။မလိုတဲ့အခါအပြစ်မပြောဘူးလားပြောပါဘူးဗျာ။အပြစ်ပြောတာချစ်လို့လားမုန်းလို့လားမုန်းပါဘူးဗျာ
လိုတဲ့အခါကျတော့ជីជីနူးနူးပြူပြူငငါရှိတာဟာချစ်လို့လားမုန်းလို့လားချစ်လို့ပါဗျာဒါပြင်အလိုရှိရင်ချစ်တယ်အလိုမရှိရင်မုန်းတယ်ဒါပြင်အလိုဆန္ဒကြောင့်ချစ်ချင်းမုန်းခြင်းနှစ်ပါးဟာဖြစ်ပေါ်လာတာပါပဲဆိုတာသဘာဝကြတာမကြဘူးလားကြပါဘူးဗျာမကြဘဲနေမလားဗျာဖះရှင်ကိုယ်တိုင်ဟောတာပဲဟုတ်လားဗျာအဲ့တော့အဲ့ဒီချစ်ချင်းမုန်းခြင်းဆိုတဲ့တရားနှစ်ပါးဟာအလိုဆန္ဒကြောင့်ဖြစ်တာတကားတော့တဲ့မိတော်ကျတော့သူကသဘောပေါက်တယ်သဘောကျတယ်အဲ့ဒီအလိုဆန္ဒတွေကဘာကြောင့်ဖြစ်တာလဲဗျာတဲ့ဆက်မေးတာဗျာနော်ဆင်းရဲကြောင့်ဖြစ်တယ်အဲ့ဒီအလိုဆန္ဒတွေနော်ဘာကြောင့်ထပ်ပြီးတော့အဲ့ဒါတွေဖြစ်တာလဲဗျာဆိုတဲ့ခါကျတော့အသင်တရားတကားတဲ့အဲ့ဒီအလိုဆန္ဒတွေဟာတဲ့နော်ကာမဂုဏ်အာယုန်တွေကြောင့်ပဲတဲ့ဘာကြောင့်လဲအာယုန်နေကြောင်းကာမဂုဏ်အာယုန်နေကြောင်းပဲ။ဘာဆိုတော့ယောခုနေဖြစ်ခြင်းနဲ့ဖြစ်ခြင်းနဲ့ဟာဒီချမ်းသာခြင်းနဲ့ဩတိုးတက်ခြင်းနဲ့အောင်မြင်ခြင်းနဲ့ဆိုတဲ့ကာမိဆန္ဒတွေမရှိဘူးလားရှိလား။ရှိပါတယ်။ဟိုအာယုန်ဒီအာယုန်တွေမှာမွေးပြောခြင်းနဲ့ကာမိဆန္ဒတွေမရှိလားရှိလား။ရှိပါတယ်။အဲ့ဒါတွေဟာအာယုန်နေပဲကာမဂုဏ်နေပဲအဲ့ဒီကာမအာယုန်နေကြောင်းပဲအဲ့ဒီကောင်ကတော့လေအလိုဆန္ဒတွေဖြစ်လာတာတဲ့တို့တော်ကောင်တွေဒီနေ့ကားစီးခြင်းနဲ့အလိုဆန္ဒရှိလို့ရှိလို့ရှင်ရင်ဟုတ်လားကားစီးခြင်းနဲ့အလိုဆန္ဒရှိလို့ရှိလို့ရှင်ကားစီးရရင်ကောင်းပါပဲဆိုတော့အတွေးအကြံအာယုံတွေမပေါ်ဘူးလားပေါ်လားပေါ်ပါတယ်အဲ့ဒီအကြံအစီပဲအဲ့ဒီအကြံအစီကြောင့်ပဲအလိုဆန္ဒကြောင့်ဘာကြောင့်ဖြစ်တာလဲအဲ့ဒီအကြံအစီတွေကြောင့်ပဲတဲ့ကြံတဲ့စီတဲ့နေရာမှာလည်းပဲအမှားကြံစီမှုလည်းရှိတယ်နော်မှန်တဲ့အကြံစီလည်းရှိတယ်အမှန်အဲ့ဒီအကြံအစီတွေကြောင့်အဲ့ဒီအလိုဆန္ဒကဖြစ်တာလို့ဘုရားကထပ်ပြောပြရတယ်ဗျာနော်အဲ့တော့တရားမင်းကလည်းစဉ်စဉ်စားစားနေတူပါဟုတ်တယ်ဟုတ်တယ်နော်သူအဲ့တော့ကြောတာဒါပြင်အဲ့ဒီအကျံအစီတွေဟာဘာကြောင့်ဖြစ်လာတာပါလဲဖေရလို့ထပ်ပြီးတော့သူကမေးတယ်ဗျမေးတဲ့အခါကျတဲ့ခါမှာတော့မြတ်စွာဘုရားကဘာပြောဆိုလဲပပင်္စနော်တန်တရာကိုချဲ့ထင်စေတဲ့တဲ့ပပင်္စတရားရိုးကြောင့်ဖြစ်တာပဲတကားတဲ့ပပင်္စတကားတရားတို့တကားတွေကြားဘူးလားကဲဘာပြောစရာရှိတော့တတိပေးပါတယ်ဆိုတာအဲ့ဒါပြောတာဟုတ်လားဗျာဟုတ်လားဗျာပပ္ပင်္စတရားဘယ်နှပါးကြားဘူးလဲ3ပါးတိမာတိနော်အဲ့3ပါးဗျာဘာလဲတော့တဏမာနဒိဋ္ဌိသက်တာလိုက်တာဗျာပညာရှိသူတော်ကောင်းတွေကိုတတိပေးရတာသမ္မာသက်တာနော်ပညာရှိသူတော်ကောင်းတွေအဲ့တော့ပညာရှိတတိဖြစ်ခဲ့သိတော့သိပါတယ်ဗျာအဲ့ဒီအသိကိုတတိမထားကြလို့တို့တက္ကရာမတွေမာနတွေထောင်းနေအလိုရမက်တွေတဏှာတွေကဲပြီးတော့အရှက်ကွဲရတယ်ဟုတ်လားဗျာအေးအမှန်မချင့်ချင်ရင်မင်းနဲ့တကွာနင်ပဲငါပဲအထင်လွဲတဲ့မိစ္ဆာဒိဋ္ဌိကြီးတွေမဖြစ်ဘူးလားဖြစ်လားဖြစ်ပါရဲ့ဗျာဘုရားကြီးရာလေရထားပြီလားမသိဘူးနော်အဲ့ထက်မှာပါတယ်သူတွေဝေးပြီဗလားဝေးပြီနော်အဲ့ဒါမလားအဝိဇ္ဇာကြီးဖြည်းစည်းနေတာငါပဲသူပဲအထင်လွဲကြရှာဒိဋ္ဌိအစွဲခိုင်မြဲလို့သာတဏှာညစ်အမြင့်ဖြုတ်ကြပါတဲ့အဲ့ထက်မှာပါတယ်ဟုတ်လားဗျာအဲ့တော့ဘာလို့မလဲတဏှာမာနဒိဋ္ဌိဟုတ်လားဒါကြောင့်တဏှာညစ်တဲ့နော်အဝိဇ္ဇာဖြည်းစည်းလို့ဩငါပဲသူပဲအထင်လို့ဒိဋ္ဌိအစွဲကြီးရရှိနေတာဆိုတော့ဒိဋ္ဌိနဲ့တဏှာဟုတ်လားဗျာအဲ့တော့မသိမှုအဝိဇ္ဇာတရားသည်တန်တရာကိုချက်တွင်တဲ့တရားရဲ့လို့မြတ်စွာဘုရားကဟောလဲဟောလိုက်တော့အဲ့ဒီတင်ညာအမှန်မှားတဲ့အတွက်ကြောင့်မလို့ပပင်္စတရားတွေကြောင့်အဲ့ဒီလူအကြံအစီတွေအလိုဆန္ဒတွေချက်ချင်းမုန်းရင်းတွေအိတ်တာမဲစရိယာတရားဆိုရင်ဆင်းရဲကြောင်းတွေဖြစ်လာတာပဲတကားတော့မြတ်စွာဘုရားပြောလိုက်အပြောတဲ့အခါကျတော့မှဘုရားမင်းကသဘောကျတယ်နော်သဘောကျတယ်သဘောကျတဲ့အခါကျတော့မှတရားမင်းကနော်ထပ်ပြီးတော့သူကမေခွန်မထုတ်တော့ဘူးဗျာနော်အဲ့ဒီပပင်စာတရားဆင်းရဲကြောင်းတရားတွေခုနကရှုခဲ့တဲ့အဲ့တမေစီယာတရားတွေနော်နောက်ချစ်ချင်းမုန်းခြင်းတွေနော်အလိုဆန္ဒတွေနော်အတွေးအကြံစီတွေအဲ့ဒါတန်တရာကိုဆင်းရဲကြောင်းဖြစ်တဲ့ပပင်စာတရားတွေအဲ့ဒါတွေကကင်းဝေးချုပ်ငြိမ်းသွားအောင်များဘယ်လိုများဆောင်ရွက်ရမလဲအမေ့ရှိတော့မှာဗျာလို့မြတ်စွာဘုရားကိုမိန့်တော်မူတယ်ဗျာ။နော်အဲ့တော့မိန့်တော်မူတဲ့ခါကျတော့မြတ်စွာဘုရားကအဲ့တမချမ်းသာရာအကြောင်းတရားကိုမြတ်စွာဘုရားကမိန့်တော်မူတယ်ဗျာ။နော်အဲ့ဒီချမ်းသာရာအကြောင်းတရားလေးကိုမိန့်တော်မူတာဘာလို့ဆိုလို့ရှိလို့ရှင်အေးပညာကြောင့်
နော်သင်ညာအမှားမှားတဲ့အတွက်ကြောင့်မဟုတ်လို့တဏ္ဍာမနာဒိဋ္ဌိပပင်စာတရားတွေဟာတို့ကိုလွှမ်းမိုးနှိမ့်ဆက်တယ်မဟုတ်တန်တရာကိုရှေ့ပြီးတော့ဆင်းရဲနေကြတာပဲတန်တရာကိုဆင်းရဲဆိုတာဒါကြောင့်မဲတဲ့အဲ့တော့အဲ့ဒီတန်တရာကိုဆင်းရဲကဆင်းရဲကလွတ်ကင်းခြင်းလို့ရှိလို့ရှင်ရဲ့တဲ့6ဖြာ ద్వార နော်အာယုံမရှိဘူးလားရှိလားရှိပါရဲ့ဗျာ။သာနာမကိသာနာမဤသာဒနာမတိတိယတရား6ပါးဆိုတာဂိမ်ပဲတရားလဲလို့နော်တိပိတကမင်းဝန်ဆရာတော်ဘုရားကြီးလေနော်သာမဏေရပညာလို့ခေါ်တယ်ပေါ့ဓမ္မပဋ္ဌာန်ထဲမှာကျတော့ဘာလို့ဆိုလဲကုမာရပညာလို့ပါပါတယ်ဗျာ။တရားကြီးထောက်မှဆိုလို့ဟုတ်လားဗျာ။အားရတော့တိပိဒကဆရာတော်ဘုရားကြီးကဟောစဉ်ကျမ်းထဲမှာတာမေရပညာဆိုပြီးတော့လေဆရာတော်ဘုရားကြီးမိမ့်မှာမှုထားတာရှိတယ်။ဧကနာမကိဉ္ဒွေနာမကိဉ္တိနိနာမကိဉ္ဟောသတ္တာရိနာမကိဉ္ပင်စနာမကိဉ္ဆာနာမကိဉ္ဆိုပြီးတော့လေအဲ့လိုဆရာတော်ဘုရားကြီးကအဲ့လိုအဲ့လိုမေခွန်းလေးတွေကိုလေကျင်းတော့ကုမာရဆိုတာတာမဏေတာမဏေရာလေးတွေတာမဏေလေးတွေလေအဲ့တော့ယင်းတော့ကုမာရရှင်တာမဏေလေးတွေပြောတာပေါ့ဗျာအဲ့ဒီတန်ရှင်တာမဏေလေးတွေတဘာနဲ့တဘာမေးကြတာအဲ့ဒါကိုတာမဏေရပညာတနည်းအားဖြင့်ကုမာရပညာလို့လည်းခေါ်ပါတယ်အဲ့ဒါလို့များဆိုပါဗျာနော်မေးခဲ့တာရှိခဲ့ပါတယ်အဲ့တော့သနာမကိဣသဒနာမတိတိယတရား6ပါးဆိုတာဂိမ်ဘယ်တရားလဲအစ္ဇဒိကယရဏနော်ဘာလို့မလဲအစ္ဇဒိကယရဏဆိုတာဟာစက္ခာယရဏမျက်စိအကြည့်သောတာယရဏကာနာယရဏဇေယဝါယရဏကာယယရဏမနာယရဏအဲ့ဒါအာယုံဘယ်နှပါးရှိသွား6ပါးပါဗျာအဲ့ဒီအာယုံ6ပါးနော်အာယုံ6ပါးတကား6ပါးမရှိဘူးလားရှိလားရှိပါတယ်ဗျာအဲ့ဒါဒါဝိပဿနာလုပ်ပြီးနဲ့ရှင်ပြောတာပေါ့နော်အာယုံ6ပါးတပေါင်း6ပုတ်ကနေပြီးတော့ဩလက်ရှိအကြည့်ချက်ရှိနေပြီဆိုရင်အရှင်းရှိလို့ရှိရင်မမြင်ဘူးလားမြင်မလားမြင်ပါတယ်ဗျာမမြင်မာနဲ့လို့ပိတ်ထားလို့ရပါမလားမရပါဘူးဗျာမျက်စိကလည်းကောင်းတယ်အရှင်းကလည်းရှိနေတယ်ဟုတ်လားဗျာအလင်းရောင်ကလည်းရှိနေတယ်ကိုယ်ကလည်းပဲကြည့်လို့တဲ့ဆန္ဒနှလုံးသွင်းလိုက်တယ်ဆိုရင်အကြောင်းတရား၄ပါးပြည့်စုံလို့ရှိလို့ရှိရင်မမြင်ပါနဲ့လို့ရပါမှာရပါပါဘူးဒါပေမဲ့တို့တော်ကောင်းတွေကလှတာနဲ့ဆိုးတာဘာမြင်ခြင်းလဲလဲသိကြသလားသိပါဘူးမကောင်းတဲ့နဲ့ကောင်းတာဘာမြင်ခြင်းလဲလဲအိဋ္ဌာယုနဲ့အနိဋ္ဌာယုဘာမြင်ခြင်းလဲလဲသိကြသလားနောက်ပြီးတော့မှဟဲလို့မလုံးနဲ့တော့ဟုတ်လားဗျာဟဲဟိုနေရာမှာလေယွန်းစရာကြီးဟဲငါတို့လေဒီခါလေလေဟိုမှာလေကအက်ဆီဒန့်ဖြစ်သွားတာလေအမလေးဟဲညံ့ချက်ကိုကြည့်ပြီးတော့လေယွန်းစရာပဲဒီကိုတုံလို့ဟဲဟဲဘယ်နေရာမှာလဲအဲ့ဒါအိတ်ထားအောင်လားအနေထားယုံလားအိတ်ထားယုံပါဗျာနော်ဘယ်နေရာမှာလဲဟဲဆိုတာကြည့်ချင်လားမကြည့်ချင်ဘူးလားကြည့်ချင်ပါဗျာသွားကိုကြည့်တာဗျာကဲကဲခုနကတော့ဟဲသွားပါလားနော်အားကြည့်ခြင်းတည်းလဲဆိုရင်ကောင်းတာကြည့်ခြင်းတည်းဆိုတော့မသေးကြလားတေးကြလားဒါပေမဲ့မကောင်းကြလည်းပဲကြည့်ခြင်းနဲ့စက်စုတာဟုတ်လားဗျာမကောင်းမှဘူးမကြည့်ပါနဲ့ဆိုကြည့်ခြင်းတော်မလားတို့တကားတကားမကြီးတွေဒီပလင်မောင်ကပြောပြအောင်မယ်ဗျာရည်စရာမောစရာလို့လည်းသဘောမထားနဲ့ဟုတ်လားဗျာဟဲလင်ယူသားဖွေးမကောင်းမှဘူးသမီးတို့ရဲ့သားတို့ရဲ့နော်တို့မတိလို့နေခဲ့ရတာမတိလို့တို့တွေမှားခဲ့ရတာမကောင်းပါဘူးဆိုနားထောင်တကယ်ကြီးနားထောင်လားနားမထောင်ဘူးကဲဒါဖြင့်နော်ကောင်းတာပဲခံစားခြင်းနဲ့ကောင်းတာပဲမြင်ခြင်းကြားခြင်းနဲ့ဆိုတို့တွေကအဖေတွေအမေတွေဆရာသမားတွေသူကြီးသူကောင်းတွေပါလို့မလဲဟဲ့မကောင်းဘူးနော်ငါတို့မတိလို့မှားခဲ့ရတာမကောင်းဘူးလို့ပြောတာဟမ်မကောင်းကောင်းကောင်းမဟုတ်လားဗျာဒါဖြင့်သေချာသွားပါလားပုထုရှင်သဘာဝဆိုတာဟာဘာမှအတိုင်းစားတို့အတိုင်းတာ limit မရှိဘူးမကောင်းတာလည်းတို့ကြိုက်ချင်ကြိုက်တာပဲကောင်းတာလည်းကြိုက်ချင်ကြိုက်တာပဲကောင်းတယ်ကြိုက်တယ်တို့ရေပုံဝင်အားဖြင့်အသွင်တဏအားဖြင့်ပြောပါတော့လည်းပဲတကယ်တမ်းစမ်းစစ်ကြည့်တော့မကောင်းတာလည်းတို့ကြိုက်တာပဲကောင်းတာလည်းကြိုက်တာပဲဟုတ်လားဗျာအဲ့ဒါကိုအလူဆန္ဒလို့ခေါ်ပါတယ်ကိုအလူရှိလို့ရှိရင်မကောင်းတာလည်းကြိုက်တာပဲဟုတ်လားတို့ဥပမာနဲ့ပြောပြမယ်ဘုံတို့ကအဆက်စားလို့ရှိလို့ရှိလို့ရှင်เนาะခန္ဓာကိုယ်ကလက်မခံလို့တို့မှခန္ဓာဒုက္ခဖြစ်တယ်เนาะအဲအားကြောင့်တို့တွေဘာလို့မလဲမကြိုက်ဘူးကွယ်တို့တကားတကားကြီးတွေတခါကြောက်အဆက်မကြိုက်ဘူးလားကြိုက်လားက
ြိုက်တယ်เนาะဒါပေမဲ့အလိုဆန္ဒရင်တူလားမတူဘူးအလိုဆန္ဒရင်နာတူနေမှာဆိုလို့ရှိရင်အောင်မလေးစစ်ပွဲကိုချိန်ရင်သိနေမှာပေါ့เนาะအခုတောင်မှပဲအလိုဆန္ဒမတူဘူးဆိုတာတောင်မှပဲစစ်ပွဲတွေဖြစ်မလားဖြစ်နေလားဖြစ်နေပါတယ်ခင်ဗျာဟိနေမှာလဲစစ်ပွဲပဲတကာကြီးနဲ့တကာမကြီးစစ်ပွဲတွေဆင်နေကြတာလေဟုတ်လားဗျာမိပါတွေနဲ့သားသမီးတွေစစ်ပွဲတွေဆင်ရတာလေဆရာနဲ့တကာစစ်ပွဲတွေဆင်တာလေဓမ္မဒေါင်းတော်မှာရောစစ်ပွဲတွေဆင်သေးလားမသိဘူးဆင်သေးလားမချင်ပါဘူးဗျာတော်သေးတယ်ပေါ့နော်ပြည်ငြိမ်းနေတာပေါ့နော်ကဲဟုတ်ပြီနော်အဲ့ဓာတွေကိုညစွာဘုရားကဘာလို့မလဲအဲ့ဒီအာယုံ6ပါးတကား6ပါးကဝင်လာတဲ့အာယုံနဲ့အာယုံတိုင်းကိုတဲ့တို့တော်ကောင်းတွေကဝေဒနာ3စာညစွာဘုရားကပြန်ဟောပြနော်တိတ်သောဝေဒနာနော်ဒုက္ခဝေဒနာဒုက္ခဝေဒနာဥပခာဝေဒနာဝေဒနာဘယ်နှပုံဘယ်မျိုးရှိလဲတိဏီနာမဂိဏ်တိဏီနာမဣတာသနာမသိစရာတရား၃ပါးဆိုတာဘယ်တရားလဲတို့တာမဏေလေးတွေမိတဲ့ခါကျတော့အမလေးတပည့်တော်သိတာပေါ့ဗျာနော်ဩတိတ်သောဝေဒနာနော်ဝေဒနာ၃စားပါဗျာတပည့်တော်သိတာပေါ့ဆိုစုံမဖွဲ့တယ်လို့အမေးဖြစ်သေးတယ်လေအဲ့လိုဖြေရတာလေအဲ့တော့ဝေဒနာဘယ်နှမျိုးဘယ်နှမျိုးဟောလဲ၃မျိုးဘာတဲ့တော့ဒုက္ခဝေဒနာဒုက္ခဝေဒနာဥပခာဝေဒနာတို့တော်ကောင်းနေမသိဘူးလားသိလားသိပါတယ်ဗျာဒါပြင်ဒုက္ခဝေဒနာမှာလောဘရာဂအနုတယကိရိတာဝင်နေဒါပြင်ကိရိတာပယ်တတ်တဲ့နေရာမှာမသိမသာကိရိတာမဝင်လားဝင်လားသိပါတယ်ဒုက္ခဝေဒနာမှာဘယ်ကိရိတာဝင်လဲဒေါသတိမာတိเนาะဥပခဝေနာမှာဘာကိတာဝင်လဲဟုတ်ပါပါဘုရားတော်မတော်ဟုတ်လားဗျာကဲအဲ့တော့ဝေနာ၃စားမှာเนาะဒုတိယကသတိမထားလို့ဉာဏ်မရှင်တတိမဝင်လို့ရှင်မဆင်ခြင်လို့ရှိလို့ရှင်ရင်ဒုက္ခဝေဒနာမှာလောဘတွေနဲ့လုံလဲလိုက်လို့เนาะဒုက္ခဝေဒနာမှာဒေါသတွေနဲ့လုံလဲလိုက်လို့ဩအမှတ်မထင်哦ဥပခဝေနာမှာလည်းပဲပူတောင်ဆိုးသေးတဲ့မောဟတွေနဲ့လုံလန်းလိုက်လို့ဒါပြန်လောဘဒေါသမောဟကိုကင်းခြင်းကုန်ခြင်းပယ်ခြင်းတတ်ခြင်းတို့တို့တွေကရှုမှတ်တဲ့နေရာမျိုးမှာဝေနာသုံးသာခန္ဓာကိုယ်ကမပြဘူးလားပြတယ်ပြတဲ့အခါကျတို့တွေကကိရိတာကုန်ခန်းခြင်းပါတယ်လို့ချမ်းသာလိုလားပါတော့လည်းပဲတို့တွေနှလုံးသွင်းဆင်ခြင်းမှာလို့သတိအားမကောင်းညလို့ညာမရွှင်ညာသေးတို့ညာမရင့်ကြတဲ့တဲ့အတွက်ကြောင့်မလို့ဟောဒုက္ခဝေနာကိုတို့တော်ကောင်းတွေကမလို့လောက်လားလို့လားလားတရားမှလို့ကောင်းခြင်းနဲ့ဖျားဝေရဏတွေအယမ်းတက်တာပဲဖျားနော်အဲ့ဒီဝေနာတွေကိုယ်အောင်ဘယ်လိုလောက်ရဲဆိုတော့ဘာလို့လိုလားခြင်းလို့လဲဒုက္ခဝေနာကိုလှမ်းမြော်တာနော်တမှုတရားကင်းသေးလားမကင်းတော့ဘူးတမှုတရားပယ်ရမှာလားပွားရမှာပယ်ရမှာဒါပေမဲ့တို့တွေကတို့ကဒီမှာသမှုရိယပဲပါဆိုကမှပဲလေကောင်းကောင်းလေးပဲအာထုတ်ခြင်းနဲ့ငြိမ်ငြိမ်လေးပဲအာထုတ်ခြင်းနဲ့တက်တောင်တက်တာလေးပဲအာထုတ်ခြင်းနဲ့ဆိုရင်တို့တက္ကရာတော်မကြီးငကိုရိယသဘောထားကလွဲလားမှန်လားလွဲရင်ဆင်းရဲမလားချမ်းသာမလားချမ်းသာပါဘူးခင်ဗျာတို့ရဲ့အလိုဆန္ဒကချမ်းသာခြင်းတာလေနော်သဘောထားလွဲတဲ့အတွက်ကြောင့်မလို့ဟောလောဘတဏ္ဍာဘဝတဏ္ဍာကိလေသာကြောင့်ဘာလို့မလဲ။ဟောသဘောသားလွဲသွားပြီ။အဲ့ဒါပပင်စာတရားပဲ။အဲ့ဒီဟာစတာ။ရှင်းလားမသိဘူး။ရှင်းပါပြီ။အဲဒါလို့ဒီသဘောသားလွဲတာ။အဲ့ဒါမြတ်စွာဘုရားကအဲ့ဒီဝေနာ၃ခုရှိတဲ့နေရာမှာဘာဝေဒနာလာလာတဲ့။ဟုတ်လားဗျာ။ဘာလို့အာယုန်တွေကပဲဝင်လာဝင်လာဝင်လာတမယအာယုန်တိုင်းကိုတဲ့။နော်။ဘာလို့မလဲ။အေးမမှန်ကန်ကန်နှလုံးသွင်းဖို့။ဟောဒီနေ့ပဲဒကမာကြီးကိုနော်ပြောခဲ့ပါရှိပါသေးတယ်အာယုန်တိုင်းအာယုန်တိုင်းမှာနော်ကုသိုလ်ဖြစ်အောင်နှလုံးသွင်းရတယ်ဗျာဘယ်လိုဖြစ်အောင်နှလုံးသွင်းရလဲကုသိုလ်ဖြစ်အောင်နှလုံးသွင်းရအဲအဲ့တော့မိဝဲတယ်ဆိုတာဝေဒနာမဟုတ်ဘူးလားဗျာမိဝဲတာလေခံစားတာ feel ပေါ့ဗျာနော်အဲ့ဒါလိုခံစားတာမိဝဲတာလေချမ်းချမ်းသာသာမိဝဲတယ်နော်ဩစင်စင်ရဲရဲမိဝဲတယ်ချမ်းချမ်းသာသာခံစားတယ်စင်စင်ရဲခံစားတယ်ဆိုမရှိလားရှိလားအဲ့ဒီလိုမျိုးတွေမိဝဲတဲ့နေရာမျိုးမှာတဲ့ခုနကဒုက္ခဝေနာမှာလည်းပဲချမ်းချမ်းသာသာနဲ့အလိုရမက်တွေဖွဲ့ပြီးတော့မခံစားနေတဲ့ဘုရားရှင်ကလေဆင်းရဲတဲ့ဝေနာပြောမှာလည်းပဲမနှစ်မသက်မကြည့်ဘူးမခံစားနေမဖွေဝဲပါနဲ့တဲ့နော်ဩဥပ္ပခာဝေနာမှာလည်းပဲအမှတ်တမဲ့ခြင်းနဲ့မောဟတွေဖုံးပြီးတော့မမှီဝဲမခံစားပါနဲ့တဲ့အဲ့တော့ဘာလို့မလဲမသိမ့်မှုရှောင်သိမ့်မှုဆောင်ရွေးတဲ့နော်အဲ့တော့လျောကံတင့်မြတ်သောယောနီတော်မသိကာရ
နော်နှလုံးသွင်းဆင်ခြင်းမှန်မှားတာလည်းရင်နဲ့အဲဒီကိလေသာအနှောင်ဖွဲ့အဲဒီကိုနေကတော့ပပင်စာတရားတွေကလွတ်မြောက်သွားလိမ့်မယ်အဲဒီဆင်းခြင်းကလွတ်မြောက်သွားလိမ့်မယ်တဲ့ရှင်းမလားဗျာအဲ့ဒါမင်းတို့တော်ကောင်းလေးဖယားရှင်ကအဲ့ဒီတက်ကတုံးပါလေအလုံးဝေနာ၃စားကိုမြတ်စွာဘုရားဥတည်ပြီးတဲ့ခါကျမှအဲ့ဒီဝေနာ၃သဲကနော်မိဝဲသင့်တဲ့ဝေဒနာမမိဝဲသင့်တဲ့ဝေဒနာဒါပြန်မိဝဲသင့်တဲ့ဝေဒနာကဘာလဲကုသိုလ်ဖြစ်မဲ့နော်နှလုံးသွင်းခြင်းကုသိုလ်ဖြစ်မဲ့အကြောင်းတရားကုသိုလ်ဖြစ်မဲ့ကိစ္စဆိုရင်မိဝဲရပါဘုရားမိဝဲရမှာဟုတ်လားဗျာဘလောက်ကြီးပဲလိုလားနှစ်သက်ပြီးတော့တကယ်ကိုပဲကြိုက်နေပဲဆိုပါသေးတော့လည်းပဲအဲ့တော့ကြိုက်ဆွဲကြီးမဆွဲပဲနဲ့တကွာဘာလို့မလဲဖြစ်ပြဲနှစ်တန်းနှိမ့်စေတန်းဖြင့်တရားမစဲလွန်ဆင်းတဲ့တွေလှတာလည်းမမြဲဘူးเนาะအကြည့်တန်းလည်းမမြဲကောင်းတာလည်းမမြဲဘူးမကောင်းတာလည်းမမြဲဘူးဆိုတဲ့အဲ့ဒီသဘောလေးနဲ့ဆိုလို့ရှိလို့ရှိရင်အဲ့ဒီလိုမခံစားတယ်မလားခံစားတယ်လားခံစားတယ်ဗျာကြောက်ကောင်းတာလည်းပဲတင့်တဲ့ကုသိုလ်ဖြစ်အောင်တင့်မြတ်အောင်အော်ခံစားတင်ပါတယ်เนาะခုနကတော့အလိုရမဲ့တွေနဲ့เนาะမနှစ်မသက်တွေနဲ့မကြည်မပြူတွေနဲ့เนาะအမတ်တမဲ့တွေနဲ့ခံစားတင်သလားအေးဒါကြောင့်မလို့မမှီဝဲတင်တာကိုရှောင်၍မှီဝဲတင်တဲ့အာယုံတရားကိုသာလျှင်ခံစားဖို့အတွက်ဝေနာကိုမြတ်စွာဘုရားအဲ့လိုဟောတော်မူပါတယ်ဟောတော်မူတဲ့အတွက်ကြောင့်မလို့အဲ့ဒီခုနကတရားမင်းဟာလေတရားနာရင်နဲ့လေနော်သဘောတွေကြားပြီးတော့လေအဲ့ဒါမှာအတိညာနေဝင်လက်ပြီးတော့နော်စေခုံဥရပါရီကြားဘူးလားကြားပါပါဘုရားနောက်ပြီးတော့ဗါတယ်တော့ညာနံဥရပါရီနောက်ဗါတယ်တော့ဗျာညာနံဥရပါရီနောက်ဗါတယ်တော့ဗျာညာနံဥရပါရီနောက်ဗါတယ်တော့ဗျာသိမှသိဗျာနော်အဲ့ဒီအတိတွေပျောက်မသွားအောင်ဒီအရှင်ကဟိုမွန်ပြည်တဲ့ကကိုစီကိုစားပြီးတော့လာပြီးသတိပေးတာပါဗျာတို့တကတော့မကြီးဘုံကြီးမကြီးဟုတ်လားဗျာအဲ့ဒါအတိတရားကိုသတိမထားရင်မမှားတတ်ဘူးလားမှားတတ်လားမှားတတ်ပါဗျာတို့တော်ကောင်းနေကိုရွေမှားလားမမှားဘူးလားမှားပါဗျာမကျူးလွန်ဘူးလားကျူးဝင်သလားကျူးလွန်ပါဗျာနော်အမှားတမဲ့မဖြစ်ဘူးလားဖြစ်ဘူးလားဖြစ်ပါဗျာအေးမကောင်းမှန်သိရတဲ့နဲ့စိတ်မဆိုးဘူးလားဆိုးပါဗျာစိတ်ဆိုးဘူးတယ်နော်အေးမကောင်းတာမှန်သိရတာတန်ရောစင်မကြည်ဘူးလားကြည်လားကြည်ပါဗျာကဲတယ်ဘယ်လိုအဲ့ဒါဘယ်လိုဖြေရှင်းရမလဲဟုတ်ပါလားဗျာအဲ့ဒါကိုအဲ့ဒီတက်ကတုတ်ကိုနော်တကယ်ကိုခုနကတော့ဖခင်ကဖေဘောတရားမင်းကမေးဖခင်ကဖြေခဲ့တဲ့အဖြေတရားကိုလေချုံငုံနှက်အောင်ဆိုပြီးတော့လေမဟာစီဆရာတော်ဖခင်ကြီးကလေလင်္ကာလေးဖွဲ့ထားတာရှိတယ်ဗျာနော်အဲ့ဒီလင်္ကာလေးကိုတို့တော်ကောင်းနေဖုန်းကြီးကဖတ်ပြမယ်เนาะအဲ့ဒါဘာလဲဆိုလို့ချင်းဖတ်ပြမယ်ဆိုတာကမသိကြမှာဆိုလို့ပါเนาะဘာလဲဆိုကာမဘုံသာနတ်လူများတို့เนาะကောင်းစွာပြည့်ဝဘေးရန်ပ၍အေးမြချမ်းသာနေလိုပါလေတဲ့တို့နဲ့မတူဘူးလားတူလားတူပါပါခင်ဗျာเนาะကောင်းစွာပြည့်ဝຢາရူးတွေမပြည့်ဝခြင်းမလားပြည့်ဝခြင်းလားဥစ္စာရဏာတွေမပြည့်ဝတော့ပြည့်စုံပြည့်ဝခြင်းလားပြည့်ဝပါဘူးခင်ဗျာရုပ်ရှင်အင်္ဂါတွေမပြည့်ဝဘူးခြင်းတော့ပြည့်ဝခြင်းလားပြည့်ဝပါဘူးအေးပညာဉာဏ်တွေမပြည့်ဝခြင်းတော့ပြည့်ဝခြင်းလားပြည့်ဝပါဘူးအချွေရံလည်းမပြည့်ခြင်းမလားပြည့်ခြင်းလားပြည့်ပါဘူးကောင်းစွာပြည့်ဝတဲ့အဲ့ဒီပြည့်ဝနေတာတွေဟာတဲ့နော်မနာလိုမုန်းထားတဲ့ပုဂ္ဂိုလ်တွေကိုတိုက်ခဲ့မဲ့ပုဂ္ဂိုလ်တွေနော်လာပြီးတော့လူရဲမဲ့ပုဂ္ဂိုလ်တွေလိမ်မဲ့ညာမဲ့ပုဂ္ဂိုလ်တွေခိုးမဲ့ဝက်မဲ့ပုဂ္ဂိုလ်တွေလိုလားလိုလားသလားမလိုလားဘူးအဲ့တော့ဘေးရန်ပါတာကိုလည်းမကြိုက်ဘူးလားကြိုက်လားဒါကြောင့်မလို့ကာမဘုံသာနတ်လူများတို့ကောင်းစွာပြည့်ဝဘေးရန်ပါ၍အေးမြချမ်းသာနေလိုပါလေအိတ်တာမစ်စေသူရှုပ်ပွေ၍ထင်ကြီးမကြဆင်းရဲရဤတဲ့မာစီဆရာတော်ဘုရားကြီးစတဲ့လင်္ကာလေးမကောင်းလားကောင်းဟုတ်ဟိုကနတုတ်တော်ကြီးတစ်ခုလုံးကအနှစ်ချုပ်ပြီးတော့လေလင်္ကာလေးနဲ့မှတ်မိလွယ်အောင်လေဟုတ်လားဗျာအိတ်သာတရားဆိုတာဘာလဲဆိုလို့ရှင်မနာလိုရင်ဝန်တူခြင်းဒါပြင်ရင်မနာလိုတာဆိုတာဘဲပေါ်မှာမနာလိုဆိုမုန်းရင်မနာလိုဘူးဗျဟုတ်လားဗျာမုန်းရင်ဘာဖြစ်လဲအေးကနချက်ချင်းမုန်းရင်တရားလေနော်မုန်းရင်ကိုယ့်ရဲ့သာသွားရင်နာလိုသေးလား
တပင်ကိုချစ်မြတ်လို့တဲ့သာသမီတွေလေယာရုတွေတက်တဲ့ဟာစီဝါဥဒါလေးချမ်းသာတဲ့ဟာမီလီယံနေဖြစ်ပြီးဟာအိုးရှင်သမ ्या ပြန်သမ ्या ကြံသမ ्या အကုန်လုံးအောင်မြင်တယ်ဆိုရင်တို့တက္ကရာတော်နဲ့မယ်သားတွေသမီးတွေအောင်မြင်တိုးတက်ချမ်းသာပြီးကိုကဘလောက်ကြီးပဲသူတို့ကိုပြိုးထောင်လိုက်လို့နော်ပြည့်စုံစောင့်ရှောက်လိုက်လို့ဩဘလောက်ကြီးပဲနော်ပေးလိုက်ရလို့ပေးလိုက်ရလို့တို့မှာပဲဘလောက်ကြီးပဲမကြံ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 သူတို့မှာတိုးတက်အောင်မြင်ချမ်းသာတယ်ဆိုရင်တို့တက္ကရာတော်နဲ့မနာလိုတဲ့စိတ်ဖြစ်ဘူးလားဘာဖြစ်လို့လဲချစ်လို့ဗောဗျာချစ်ချင်းဆိုတာမေတ္တာမလားဗျာအေးမေတ္တာရှိတော့ချစ်ချင်းဖြစ်တဲ့ခါကျတော့မနာလိုဖြစ်တော့ဘူးဟုတ်လားဗျာအဲကို့တပည့်သားတဝကတွေတိုးတက်ပြီဆိုလို့ရှိရင်ဆရာကောင်းတမကောင်းတွေကမနာလိုဖြစ်ပါမလားဒါပြန်ကိုချစ်မြတ်နိုးနေတဲ့ကိုနဲ့ကျေးဇူးမကင်းရဘူးဆိုပြီးတော့ကိုနှစ်သက်မြတ်နိုးနေတဲ့မိတ်ဆွေတင်ဟာတွေဗျာတိုးတက်အောင်မြင်နေဆိုလို့ရှိလို့ရှိရင်တို့တော်ကောင်းတွေမနာလိုဖြစ်သေးလားဒါပြန်ကိုညူညူနေတဲ့ပုဂ္ဂိုလ်ကိုအလိုမကျတဲ့ပုဂ္ဂိုလ်ကိုမနှစ်သက်တဲ့ပုဂ္ဂိုလ်ကိုမုန်းနေတဲ့ပုဂ္ဂိုလ်များလေတိုးတက်အောင်မြင်လာပြီဆိုလို့ရှင်မလဲဟဲ့သူတိုးတက်တာအောင်မြင်လာငါလာပြောမင်းငါဘာဆိုင်တာမဟုတ်ဘူးနော်နော်မကြချင်ဘူးလာပြောမင်းနဲ့ဟုတ်လားဗျာအဲ့ဒါကလည်းမုန်းလို့လားချစ်လို့လားမုန်းပါဗျာမနာလို့လားနာလို့လို့လားမနာလို့ပါဗျာအဲ့ဒါမနာလို့တာပဲအဲ့ဒီမနာလို့ဝန်တိုခြင်းဆိုတာလည်းပဲတန်ရောစင်တမျိုးပဲဗျာကြာလာဗျာအဲ့ဒါအတုတ်ခံရတာเนาะတန်တရာမှာဆင်းရဲအောင်အဲ့ဒီမနာလိုမှုကတို့ကိုတန်ရောစင်တဲ့တခါတည်းမှာလှုပ်နိုင်အောင်ခြိတုတ်ပြီးတော့ဟောအဝီစီကိုပယ်လေးပါးကိုဆွဲနှစ်တာတူအဲ့ဒါတန်ရောစင်လို့လည်းခေါ်တယ်เนาะအဲ့ဒါဆိုတာတန်ရောစင်ဆယ်ပါးထဲမှာပါတယ်အဲ့ဒါတန်ရောစင်တဲ့ဒါပြင်မနာလိုတာကိုတို့တော်ကောင်းတွေတန်ရောစင်မှန်သိခဲ့ကြလားသိခဲ့ပါပါဘူးကုသိပါလားသိလို့ရှိလို့ရှင်အဲ့ဒီအိတ်တာကြီးဟာဆင်းရဲကြောင်လည်းဖြစ်တယ်ဗျာနော်ရှက်စရာလည်းအရှက်ကွဲကြောင်လည်းဖြစ်တယ်ဗျာသူတော်ကောင်းတွေပညာရှိတွေမနှစ်သက်တဲ့တရားလည်းဖြစ်တယ်ဗျာပယ်ရတတ်မယ်လည်းတရားလည်းဖြစ်တယ်ဗျာနောက်ဆုံးကြတော့လည်းပဲတန်ရောစင်ခြေနှောင်တုပ်လို့အပယ်ကိုမြုပ်စေတတ်တယ်တရားဆိုးကြီးလည်းဖြစ်တယ်ဆိုရင်တို့တွေကအဲ့ဒီအိတ်တာကြီးကိုကြောက်စရာမကောင်းလားကောင်းပါပါဗျာဒါဖြင့်မနာလိုဘယ်လိုခေါ်မလဲအလိုမကျရင်မနာလိုဖြစ်တတ်တယ်အလိုကြလို့ရှိလို့ရှင်အဲဘာလို့ကောင်းမလဲတို့ငယ်တုန်းကကြားဘူးတယ်လေချစ်စပယ်ချစ်စပယ်ဆိုတာလေဟုတ်တယ်မလားဗျာဟိုလူတကာမင်းအောင်စာဆွဲမဲ့မောင်းဘူးဘယ်သူမှမချစ်ရပါဘူးကိုယ်ကြားဘူးလားကြားဘူးလားတို့ကြားဘူးဒါကြီးပဲငါပြောစရာကိုမရှိဘူးဟုတ်လဲနော်အဲ့တော့ဘာဖြစ်လဲလိုလားလို့ရှိရင်နှမျောတွန့်တူတယ်မလိုလားလို့ရှိရင်မုံဒီလို့မနာလို့ဖြစ်တယ်ရှင်းမလားဒါပြင်အဲ့ဒီစိတ်ဓာတ်မျိုးတွေတို့မှာမွေးရမလားမမွေးရဘူးမမွေးရဘူးကိုဆင်းရဲမှာကိုအလိုမကျတဲ့ပုံကိုကိုချမ်းသာကိုလိုလားတဲ့ပုံကိုဒီနော်ချစ်ဆွဲမုံဆွဲကြီးတွေကိုတို့တော်ကောင်တွေပယ်ကြတတ်ကြသားမှာဒီနေ့အတိသွားပြီဟုတ်လားဗျာမသိဘူးလားသိလားမကြဘူးလားကြဘူးလားဟဲ့မနာလို့ဝန်တို့တာမကောင်းမနာလို့ဝန်တို့တာမပြောလားပြောလားအဲ့ဒီမနာလိုမှုကြောင့်ဖြစ်စဉ်ခဏမှာလည်းပဲကုန်တိတ်ခါညှို့လို့ဆင်းရဲပြီးတော့ပူပန်ရတယ်ဗျာမသေးခင်မှာလည်းပဲတနှုတ်နှုတ်နဲ့လောကဒဏ်တရားတွေကအကျဉ်းကြီးတွေနဲ့ပြီးပြီးတော့သေလွန်ပြီးတဲ့နောက်ကာလမှာလည်းပဲအရေးမဲကြီးပမာလိုနော်ဟောမနောပုပ္ပင်ကမံဓမ္မမနောတိတာမနောမယမနတာစေဘဒုတ်ထေနနော်ဟောဘာတတိဝါကရောတိဝါနော်မြတ်စွာဘုရားဓမ္မပဋ္ဌာန်းမှာဟောထားတယ်လीနော်အဲ့ဒီမနာလိုစိတ်ကြီးတွေ ਨੇ များလေအဲ့ဒီကြမ်းတမ်းတယ်လေအဲ့ဒီကိလေသာကြီးများဖြူစင်တဲ့စိတ်ကလေးကိုများအဲ့ဒါလိုပြောမိတော့နှောက်ရက်ဖြစ်သီးခံလို့ပြောမိပြီဆိုပြီးပဲဆိုရင်တဲ့နွားနောက်ကိုလဲတယ်လှဲဖိန်ပမာလိုပဲတဲ့တန်တရာတလျှောက်လို့ဒုက္ခပေးလို့မဆုံးတော့ဘူးတဲ့ဟုတ်လားဗျာတထောနာဩဒုက္ခမနွေတိဆိုပြီးတော့ပါဠိထဲမှာရှိတယ်နော်အဲ့တော့တန်တရာတလျှောက်လုံးဒုက္ခမပေးဘူးလားပေးမလားအဲ့ဒီကိုနဲ့ကတော့အိတ်တာဆိုတာဖြစ်စေခဏမှလည်းမပူလောင်လားပူလောင်လားပူလောင်ပါဘုရားပြောပြမယ်နောက်ဆုံးပူတဲ့တဲ့အကြောင်းနေတော့ပြီးလို့ရှိလို့ရှိရင်လည်းမသေးခင်မှလည်းပဲနောင်တတွေတဖန်ကုတ်ကုတ်စားဖြည်းပြီးတော့မပူပောင်လားပူပါမှာပူပါရသေလွန်ပြီးတဲ့နောက်ဘဝကျတော့လည်းပဲတန်တရာတလျှောက်လုံးဟောပူလောင်လို့မဆုံးတော့ဘူးဆင်းရဲလို့မဆုံးတော့ဘူးတာရကပြန်ကြည့်လောကတာတိတ်တာမထေကြီးကြောင်ကြားဘူးလားလောကတာတိတ်တာမထေကြီးကြောင်ကြားဘူးလားမနာလိုလို့လေနော်ယဟနာဖြစ်တယ်ဒါမှဆွန့်တနပ်ပဲရှင်သာရိပုတ္တရာမထေရမြတ်ကြီးကရုဏာနဲ့ကြွေးလို့ဝဝလည်လင်စပြီးတော့ဟောပြိနိဗ္ဗာန်စံတော်တယ်ကြားဘူးတယ်နော်
အဲ့တော့ကြားဘူးတရားလေးပဲဘာမှအထူးတွေပြောစရာမလိုဘူးအဲ့တော့ဘာလို့မလဲမနာလိုစိတ်ကလေးမွေးတာကတခဏလေးမဟုတ်ဘူးလားအဲဒီမထေတပါနော်ငါကြောင်းလာတော့လာတော့ငါတော့အာဂန္ဓုဆိုတော့ပြူပြူငှားငှားပါပဲဗျာနော်အေးအတူတူဟိုမှာသူ့ရဲ့ကိုယ်ခွေတဲ့တခါကကိုသူ့ကိုယ်ခွေတဲ့တခါကဒီပုဂ္ဂိုလ်ကယဟန္တာဘူးဗျာအဲ့ဒီတွေကလည်းယဉ်ကျေးရုပ်ကလည်းကြည်လင်ယဉ်ထဲမှာအစီအနှစ်တွေပြည့်စုံတဲ့တွေ့ကြမှာလို့ဘာလို့မလဲအော်မြင်တဲ့အခါကျတော့မှကြည်နဲ့တရားတွေဖြစ်တဲ့အခါကျတော့ကြည်ကြည်ညူဖြစ်တာပေါ့ဗျာအဲ့တော့သူ့တွေပို့ပြီးတော့ကြည်ညူတဲ့သဘောဖြစ်လဲဖြစ်လဲဖြစ်ကောကျောင်းတိုင်ပုဂ္ဂိုလ်ကြီးကမနာလို့ဖြစ်တယ်ကတ္တဖာမြတ်စွာဘုရားလက်ထက်တုန်းကလीနော်မနာလို့ဖြစ်တဲ့အခါကျတော့ဟာဒီတကာတော့မှားပြီတဲ့နော်ခုမှတွေ့တယ်ရန်နော်ယဟန်ကိုတဲ့ငါတဲ့တာပြီးတော့သူကဘယ်ကြည်ညူနေတာပါလားဆိုပြီးတော့စိတ်แท้ကမနာလို့ဖြစ်တယ်တဲ့ဘာဖြစ်တာလဲကိုတဲ့တာမနာလို့လीအဲ့လိုဖြစ်တဲ့အခါကျတော့အဲ့တော့ရှင်ဖုရားတဲ့အာဂန္ဓုကလည်းပင်ပန်းလာပါတယ်ဖုရားတဲ့မနေ့ဖက်ကကြာလို့ရှင်တဲ့အာဂန္ဓုပါတပည့်တို့အိမ်ကိုဆုံးပင်ပါတယ်ဖုရားဆိုဆုံးပင်ခဲ့တယ်လीအဲ့တော့မနေ့လဲကြာလဲကြာတော့နော်အဲ့ဒီကျောင်းတိုင်ကကျောင်းတိုင်ကလीဘယ်လိုမလဲဟောတုံးကိုလက်သေးလေးနဲ့တွားခေါက်ကြာဘူးလားတကားလေးကိုနော်မတိမတားလက်ခင်းနဲ့တို့ယုံတွားတို့တယ်ကြာဘူးလားပြီးလဲပြီးလဲပြီးရောလိုက်မှာစုပ်လို့လीဟိုတွားရှင်ဘုရားအကန်နုံပါဘူးလားဆိုအောင်မလီတကာရတာကြည်ညိုနေတာဗျာ။နော်မင်းရီယာတကာကြီးကတွေးလိုက်တဲ့ဆုံကောင်းဆုံကောင်းနေစပြီးတော့လေအိတ်လိုက်တာဗျာ။နော်မင်းကတုံးနေစူညာနေအောင်ခောက်တာလည်းမနိုးဘူး။နော်တကာသွားပြီးတော့ခောက်တာလည်းပဲမနိုးဘူးဗျာ။အဲ့ဒါနောက်ကြမှာဆိုလို့ကျုပ်တပားတွေကြွားခဲ့တယ်ဟုတ်လား။ဟုတ်ပါဘူးဗျာ။အဲ့ဒါနာလို့လားမနာလို့လား။နာလို့ပါဗျာ။အဲ့ဒီမနာလို့တဲ့စိတ်ကြောင့်တကားကအကင်းပါတယ်ဒါလို့ဆိုလဲရှိပါသေးတော့ဗျာခရီးပင်မန်းတို့နေမှာပေါ့နော်အဲ့တော့ရှင်ဗျာအာဟာရပြည့်စုံပြီဆိုလို့ရှိလို့ရှင်တဲ့နော်ကြောင်းမှာလဲဆွန့်ဖို့မရှိတော့ကြမလို့ဒီတပိတ်ကလေးတွေရနေပြီးတော့အဲဆွန့်လေးတွေထိသွားဆိုတော့တပိတ်ထဲကိုဆွန့်နေမပို့သွားလားပို့မပေးလိုက်လားပေးလိုက်လားပေးလိုက်တယ်မနာလိုပါဘူးဆိုကမှသူစားမယ်ဆွန့်ကိုကိုယ်ကိုယ်တိုင်ပေးပို့သွားပါဆိုတော့ပို့ဆိုးတာပေါ့ဗျာအဲ့တဲ့ခါကျတော့မှညိုညိုညင်ညင်ကြီးနဲ့ယူလာခဲ့ပြီးတော့ဟန်ဆောင်ပြီးတော့လန့်လဲကြလဲကြရောဒီကိုတော့ဓာရီစားလို့ရှိလို့ရှင်ငါချောင်းကရှင်းမှာမဟုတ်ဘူးတဲ့အဲ့တော့ငါလမ်းမှာတုံးခဲ့မယ်ဆိုပြီးတော့လာပြီးတော့တိလို့ပြန်ပြန်ကောက်မလားဆိုတဲ့အထင်မျိုးနဲ့လေပြားထဲမှာလေအကုန်သုံးပြီးတော့ဖုံးပခဲနေပြီးတော့ပြန်သွားတာတဲ့ဗျာဟိုကသူ့အတွေ့ညာတွေကိုဟိုကအဖေညင်နဲ့သိတဲ့အရှင်ကောင်းအရှင်မြတ်ဆိုတဲ့ခါကျတော့ဩဒီကူတော့ဝန်လေးပြီတဲ့เนาะတွေ့ရင်ပူဆိုးမယ်တဲ့မတွေ့ခင်လေးကငါရှောင်မတော်တော်မယ်ဆိုပြီးတော့တကားကเนาะအဲ့ဒါခေါမိုးဝါနဲ့ဖောက်ပြီးတော့ဖင်ရင်နဲ့ပြန်သွားဟိုလဲရောက်လဲရောက်တော့တကားမပွင့်ဘူးနဲ့ခေါမိုးကြီးပေါင်တဲ့တော်တော်မှာအဲ့တော့မှဟာငါတော်တော်ကောင်းကိုပြင်းမစော်ကမိပြီးပြီငါမနာသူတဲ့စိတ်ကလေးတစ်ချက်ဖြစ်မှုကြောင့်မလို့အေးငါကျူးလွန်မိပြီငါပြင်းမမိပြီစော်ကားမိပြီဆိုပြီးတော့အဲ့ဒီမှာစပြီးတော့စိတ်ထဲမှာမချမ်းမသာဖြစ်တာကဲဖြစ်တော့ငါလည်းပဲမနာလိုသေးဖြစ်တော့ငါရောသူစိတ်ထဲမှာကြည်လင်မှမလားကြည်လင်ပါဘူးဒီကိုတော့မရှိမှအေးမယ်ဆိုပြီးတော့တနှုတ်နှုတ်နဲ့လေအဲ့ဒါလိုမျိုးဖြစ်စင်မှာလည်းပဲပူလောင်ဆင်းရတယ်ဟောပြီးတော့လည်းပဲတနှုတ်နှုတ်တွေးပြီးတော့အဲ့ဒီမှာဘဝမှာပဲနှလုံးမချမ်းမသာပဲနဲ့စိတ်ဆင်းရရပါတယ်။သေလွန်ပြီးတော့လည်းပဲဟောနောက်ဆုံးမြတ်စွာဘုရားဂေါရမလက်ထက်မှာလေဖြစ်မှာငရေကြဖြစ်လျာဘဝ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 တည်းမှာငါကြည်ကြပြီးတော့ဒုဂေါရမမြတ်စွာဘုရားလက်တော်ထင်ရှားရှိစဉ်ကာလကမှာတန်ငါရွာမှာဟုတ်တယ်မလားလူဖြစ်တော့ကြားဘူးတယ်နော်။နောက်ဆုံးရှင်သာရိပုတ္တရာမထေရမြတ်ကြီးနဲ့တွေ့ပြီးတော့ဟောရှင်သာမဏေဖြစ်သောင္ကယဟန်ဖြစ်သောင္ကနော်ဟောမြတ်စွာဘုရားရဲ့ကတ္တဘာမြတ်စွာဘုရားလက်တော်ကကျင့်ငယ်ကြံငယ်တဲ့သီလကုံတမာတိကုံပညာကုံတွေပါရမီမျိုးစေ့ရှိခဲ့တဲ့အတွက်ကြောင့်မလို့မြတ်စွာဘုရားလက်ထက်တော်မှာเนาะကမ္မထအားထုတ်တဲ့ခါကျတော့ယဟန္တာမဖြစ်ဘူးလားဖြစ်လားယဟန္တာဖြစ်သွားလည်းပဲအတိတ်ကကိုကြွေမလွတ်သေးတဲ့အတွက်ကြောင့်မလို့ဆုံးမဝါရှာဘူးတဲ့ဟုတ်လားဗျာနောက်ဆုံးယဟန္တာဖြစ်တာတောင်မှအတိတ်ကဝကြွေမလွတ်သေးလို့ရှိလို့ရှင်เนาะအဟာရတဘယမမျှတာပဲနဲ့အော်ပင်ပင်ပန်းပန်းဆင်းဆင်းရည်နဲ့ဆာလောင်မှုတိတ်တဲ့ဓာတ်ကိုခံရတယ်တဲ့တို့တော့မျိုးစီမဲ့မျိုးစီဖူမျိုးစီကသူ့မှာအမတန်ကောင်းတဲ့အတွက်ကြောင့်မလို့အသက်ကိုတော့မသေးသေးဘူးအဲ့တော့နောက်ဆုံးစွန့်တနာကိုအဝဖုံးပေးပြီးတော့မှနော်သူပြိနိဗ္ဗာန်ဆန်တော်မှုတော့ကြားဘူးလားဗျာအဲ့ဒါအိတ်တာမစ်စီသူရှုပ်ပွေ၍ထင်ကြီးမကြဆင်းရတယ်တဲ့ဟုတ်လားဗျာအဲ့ဒါကြောင့်မလို့ကာမဘုံသာနတ်လူများတို့
ကောင်းစွာပြေဝဘေးရန်ပ၍အေးမြချမ်းသာနေလိုပါလေအိတ်သာမေ့စေသူရှုပ်ပွေ၍ထင်ကြီးမကြဆင်းရဲရဤမူလစစ်မြေသူကြောင်းစစ်တော်မုန်းချစ်အတာအာယုံများကြောင်းဟောမုန်းနဲ့ချစ်တဲ့တရားတွေမပေါလားပါလားဒါပြင်ရင်ချစ်ရင်မနာလိုတတ်တယ်ဟုတ်လားဗျာဝန်တူတတ်တယ်မုန်းရင်ဟဲ့ချစ်ရင်ဝန်တူတတ်တယ်မုန်းရင်မနာလိုဖြစ်တတ်တယ်တို့တော်ကောင်းတွေခံစားဘူးတယ်မဟုတ်လားဗျာပါဝန်ကျင်မှာမမြင်ဘူးလားမြင်ဘူးလားတွေ့လဲတွေ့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 ခဲ့ဘူးပါတယ်ကြုံလဲကြုံခဲ့ဘူးပါတယ်ကိုကိုတိုင်းလဲပဲမသိခင်အဝိဇ္ဇာဖြစ်စေခင်ကတော့မသိတော့ငါချိန်ဖြုံးရက်ကြာနှစ်တည်းအများများမှလည်းမဖြစ်ခဲ့ဘူးလားဖြစ်ခဲ့ဘူးလားဖြစ်ခဲ့ပါတယ်ဘုရားသာသနာကြုံတိုက်ကလေးသူတော်ကောင်းတွေတွေ့ကြုံတိုက်တွေပါတီမျိုးစီကလေးတွေပွင့်လန်းလာတဲ့အချိန်ကလေးမှာမဟုတ်လို့ဒီနေ့သူတော်ကောင်းဖြစ်အောင်ကြိုးစားတော့မယ်ဆိုပြီးတော့မနာလိုတဲ့စိတ်တွေကိုပယ်တန့်နေကြပြီးဝန်တိုတဲ့စိတ်တွေကိုတို့တွေဖယ်ခွာနေကြပြီဆိုတဲ့သူတော်ကောင်းအကျင့်တွေမကျင့်လားကျင့်နေလားကျင့်နေကြပြီအဲ့တော့ကျင့်စေအရိယာတွေဖြစ်လာကြပါပြီဗျာနော်တကယ့်အရိယာဖြစ်သွားအောင်ဆက်လက်ပြီးကျင့်ဖို့မလိုလားလိုလားအဲ့ဒါကြောင့်မလို့ဩမူလစစ်မြေသူကြောင်းစစ်တော်မုတ်ချအတာအာယုံများကြောင့်ထင်ကြီးမကြဆင်းရဲရဤတဲ့ဟုတ်လားဗျာဩအဲ့တော့ထင်ကြီးမကြဆင်းရဲရဤတဲ့အဲ့လိုဆင်းရဲတဲ့ဒုက္ခတရားတွေကတန်တရာတလျှောက်လုံးလိုက်ပြီးအရေးဘာလို့မလဲဟိုဒုက္ခပေးတာပေါ့နီးအဲ့လိုဆင်ကြီးမကြဆင်းရဲရတဲ့ဆင်းရဲတဲ့ဘဝတွေကိုတို့တွေလိုလားသေးလားမလိုလားကြတဲ့နော်လိုလားတင်သလားမလိုလားတင်ဘူးလားဆင်းရဲတာဘာကိုဘလူးမှမလိုလားဘူးမလိုလားပါတော့လေဆင်းရဲမနေတော့ဆင်းရဲနေကြလားဆင်းရဲနေကြပါတယ်အဲကြောင့်အဲ့ဒီဆင်းရဲကလုကင်းဖို့အတွက်တို့တွေဒီတတိကိုအမြဲဆောင်ဖို့လိုပြီဟုတ်လားအဲ့တော့မူလသင်းမြစ်သူကြောင်းစစ်တော်တဲ့မုတ်ချအတာအာယုများနဲ့လိုလားတလီတော်အလိုဆန္ဒနော်ကြံစီတံအကြံစီအတွေးတွေနော်မာတာလည်းရှိတယ်မှန်တာလည်းရှိတယ်အဲ့ဒီအတွေးတွေအကြံတွေမှားတယ်ဟောနောက်ကတော့တင်ညာအမှတ်မှားတယ်ပပင်စာတရားတွေကြောင့်တန်တရာမှာချဲ့ထွင်းပြီးတန်တရာမှာအခုရှည်တဲ့အထိတွေတို့တွေခန္ဓာကိုယ်ဝန်ထမ်းပြီးတော့မပင်မလားပင်မလားပင်မနေကြတယ်နော်တို့တွေအဲ့ဒီကိလေသာတွေကမလွတ်ခဲ့တရားသေးတဲ့အတွက်ကြောင့်မလို့ဟောအဝိဇ္ဇာတဏကံဘဝကတို့ပြစ်ချလိုက်တော့တို့ဒီခန္ဓာမရောက်လိုက်ရရပြီနော်ဒါကြောင့်ဒုဗုဝါကိုဖြန့်စင်းလိုက်တာပါလို့မလဲအာဝိဇာတဏဥပါရံကံနော်အဲ့ဒီအကြောင်းတရားလေးပါတို့ကိုစီမံချလိုက်တဲ့အတွက်ကြောင့်မလို့ဒုဗုဝါရပြီနော်ရတဲ့ခါလေးမှာဒီခန္ဓာကိုယ်လေးမှာတင့်တင့်တယ်တယ်တတ်တတ်ပဲပဲလေးနဲ့ကဖြစ်အောင်ဆိုပြီးတော့တကယ်ကိုမျိုးစေ့လေးပါတဲ့အတွက်ကြောင့်မလို့ဟောကံစိတ်ဥရုဟာရနဲ့မျှတောင်းမနေပေးရနေပေးရလားမနေပါဘူးအဲ့ဒါကိုသင်္ခါရဒုက္ခလို့ခေါ်တာပဲဘာလို့ပါလဲကံစိတ်ဥရုဟာတာမျက်တောင်မနေရောက်လားနေရလားနေရပါဘူးခင်ဗျာ။ဇာရီတွေပြုပြင်နေရတယ်၊ဝေရီတွေပြုပြင်နေရတယ်၊နေရီတွေပြုပြင်နေရတယ်ဟုတ်လား။အရိယာဘုမျက်တာဘုတွေမပြုပြင်ရပြုရလားမပြုရဘူး။ကံစိတ်ဥရုဟာတာမျက်တောင်နေပြရတယ်။ကံစိတ်ဥရုဟာတာလည်းမျက်တောင်နေဖို့မလိုလားလိုလား။ကံစိတ်ဥရုဟာတာမျက်တောင်နေဖို့ဆိုတာလည်းပဲပညာရှိသူတော်ကောင်းချင့်ကပ်ဖို့မလိုလားလိုလား။ဒါပြင်တို့သူတော်ကောင်းတွေနိုင်ငံခြားတိုင်းတစ်ပတ်ကိုရောက်နေပါတော့လဲပဲဘုံကံကြီးမှတဲ့အတိတ်ကံကုသေတရားတွေရောက်တဲ့ဒီနေ့ဘုံကံတွေကြောင့်ဆရာတို့တပါးပြီးတပါးပြီးတပါးပြီးနော်မခေါ်ပင့်ချေရောက်ရောက်ပြီးတော့ဟောကုတရားတွေအသည့်တွေမနာရောနာရလားနာရပါဘူးအဲ့ဒီအသည့်တွေအသည့်လေးတွေကိုတို့သူတော်ကောင်းတွေကာမဂုဏ်တွေနှောက်ရှက်လို့ဆိုပြီးတော့များနော်မေ့ပြီးမပြစ်ကြနဲ့အဲ့ဒီအသည့်တရားကိုဓတိထားဖို့ဘုံကြီးကထပ်ပြီးတော့ဓတိပေးပါတယ်ဟုတ်လားဗျာအဲ့ဒါလိုမျိုးဗျာဒါကြောင့်မလို့ဩမုံချေအာသာအာယုံများနှင်းနဲ့လိုလားတလီကြံစီတတံစွဲရံတိရံမှတ်စွဲထင်ကြီးလွဲ၍တဲ့နော်ဩဆင်ကဲဆင်ကဖြည့်ရတာဒီတဲ့ဘဝတွေဖြစ်ဖြစ်တာအခုထိလေဟုတ်လားဗျာ6ဖြာတော်ရပေါ်သမျှကိုတဲ့နော်ဩမောပေါ်သမျှကိုတဲ့ဘာလဲမလဲနော်နော်မှတ်စွဲသဖြင့်ဆိုတာအမှတ်တင်ညာနဲ့အဆွဲလားမရှိလားရှိလားရှိပါဘူးကောင်းတာလဲဆွဲရင်ဆွဲမယ်မှန်တာလဲဆွဲမယ်တော့ဒါဖြစ်ရင်အဆွဲလေးတွေအဆွဲလေးတွေရှိတယ်ဆိုတဲ့နေရာလေးမှာပဲခုနကတော့ဝေနာသုံးစားအရာဖယားရှင်ပြောမယ်ဆိုလို့ရှိလို့ရှင်မိဝဲသင့်နဲ့နော်အဲ့ဒီခံစားခြင်းတော်တွေကမဆွဲသင့်ဘူးလားဆွဲသင့်လားအဲ့ဒီဆွဲဆွဲမြဲကျိုးတာမြင်နိုင်မြင်တဲ့အာယုံမှာကုသိုလ်ဖြစ်အောင်တွေးနော်သင့်တဲ့အောင်နှလုံးသွင်းအဲ့ဒါဆိုရင်မိဝဲသင့်တဲ့တရားကိုမိဝဲပြီးသားမဖြစ်ဘူးလားဖြစ်လားဒါကြောင့်မှတ်ဆွဲသဖြင့်နဲ့เนาะဩမမှီသင့်ရှောင်မှီသင့်ဆောင်၍
မှန်အောင်မြင်မှနော်လမ်းမှန်ရမယ်ဆိုမေတ္တိမပရိပဒါဆိုတဲ့နိဗ္ဗာန်လမ်းကြီးကိုမှန်အောင်ရမှာရှင်းမလားအဲ့ဒီမှန်အောင်မြင်မှဘာမြင်မလဲတမ္မာဒိဋ္ဌိဉာဏ်အမှန်မြင်မှဘာလို့မလဲမြင်တဲ့နေရာလေးမှာလည်းပဲကောင်းတဲ့အာယုံဖြစ်အောင်ကုသိုလ်ဖြစ်အောင်နှလုံးသွင်းအဲ့ဒါရောင်းတော်မသိကာရတမ္မာသင်္ကပ္ပမကင်းနဲ့ပြောလို့ရှိလို့ရှင်တမ္မာသင်္ကပ္ပဟုတ်လားဗျာသူတော်ကောင်းဖြစ်ကြောင်းတရားနဲ့ပြောမယ်ဆိုရင်ယောနိတော်မသိကာတာတင့်တင့်လျှောက်ပါအောင်နှလုံးသွင်းတာတို့မမလိုနားလေအောင်တို့ဒီအကျမ်းစာပြောမယ်ဆိုရင်သူရောကိုပါကုသိုလ်ဖြစ်အောင်တွေးတာဘာဖြစ်အောင်တွေးတာလဲကုသိုလ်ဖြစ်အောင်တွေးတော့တမ္မာသင်္ကပ္ပမဖြစ်ဘူးလားကောင်းမြတ်မှန်ကန်သောအတွေ့အကြံဖြစ်တာပေါ့ဗျာကောင်းမြတ်မှန်သောအတွေ့အကြံဖြစ်တာဘာလို့မလဲအယူဆမှန်လို့လားမမှန်လို့လားကံကံရဲ့အကျိုးတရားနဲ့ယရနာသုံးပါးကိုယုံကြည်သက်ဝင်တဲ့တမ္မာဒိဋ္ဌိဉာဏ်ကြောင့်မဟုတ်ဘူးလားဒါကြောင့်တမ္မာဒိဋ္ဌိတမ္မာသင်္ကပ္ပပညာမဲ့ခင်ဥဆောင်ပြီဆိုရင်တို့တော်ကောင်းတွေမှားမှားယွင်းချွတ်ချွတ်ချော်ချော်ယုံညံ့တဲ့ဇာတ်ကြီးကြမ်းတမ်းတဲ့ဇာတ်ကြီးပြောဘူးမလားကြမ်းတမ်းတဲ့အမှုရာတွေနဲ့ယုံညံ့တဲ့အမှုရာတွေနဲ့ဆက်ဆံအောင်မလားကာယကံလည်းပဲမတောင်းကြတော့ဘူးဝစီကံလည်းမတောင်းကြတော့ဘူးကာယကံဝစီကံမတောင်းကြလို့ရှိလို့ရှင်အတ္တမွေးဝမ်းကြောင်ကလည်းမစင်ကြဘူးလားစင်ကြမလားဒါဖြင့်သီလမဲ့ခင်ကလည်းပြည့်စုံသွားပြန်ရောဗျာနော်အဲ့ဒီသီလမဲ့ခင်နဲ့အတွေ့အကြံကလည်းမှန်အယူဆကလည်းပဲမှန်ပြီဆိုလို့ရှင်အဲ့ဒီအတွေ့အကြံနဲ့အဲ့ဒီအယူဆတို့သည်မပြောက်ပြဲရလောက်တို့တွေကမလို့ကာယကံဝစီကံမနောကံတွေကိုတတိနဲ့စောင့်ရှောက်ဖို့မလိုလားလို့လားဒါကြောင့်အတ္တိတရားကိုတတိထားဖို့ဒီဘုံကြီးပြောနေတာပဲเนาะအဲ့ဒီတတိထားတဲ့ခါကျတော့တမာတတိမဖြစ်ဘူးလားဖြစ်ပါဘူးတခါတလေမှမှယွင်းဖြစ်မှဆိုလို့ဝရိယလေးထူထောင်မထားရဘူးလားတမာဝါယမပေါ့ဗျာအဲ့လိုတတိနဲ့ဝရိယမျှတာပြီးအယူကလည်းမှန်အတွေ့အကြံကလည်းကောင်းကာယကံဝစီကံသီလကလည်းလုံခြုံတာလေးကိုမပြောက်ကွယ်ရလေအောင်တို့တွေကတတိနဲ့စောင့်ရှောက်ဟောဝရိယနဲ့ထိန်းတော့အဲ့ဒီပုံကိုဒီတော်တက်မှန်ကန်တည်ငြိမ်ခံ냐ပြီးတော့เนาะအဲ့တော့တမာတမာတိမဖြစ်ဘူးလားဖြစ်လားဟုတ်ပြန်တဲ့ပုဂ္ဂိုလ်ဖြစ်အောင်မလားဖြစ်ပါဘူးအဲ့တော့မဖောက်မပြန်မဲနဲ့တော်တက်မှန်ကန်တို့တမာတမာတိမဖြစ်ဘူးလားဗျာကဲမဲ့ခင်ရှစ်ပြန်နဲ့မညီဘူးလားဖြစ်ပါဘူးဟောယုတ်တရားနံတရားပေါ်မှာဖြစ်ပြတဲ့တန်တယ်များအနာတ္တလက္ခဏာညာပေါ်မယ်ဆိုရင်လောကုတ္တရာမဲ့ညာဘုံညာနေပေါက်ပြီးနိဗ္ဗာန်ချမ်းသာမရောက်နိုင်လားရောက်နိုင်လားအဲ့ဒီတရားလဲဟောလဲဟောလဲကိုကိုနဲ့ကပူပူစင်းကိုနဲ့ကတရားမင်းသည်တဲ့တရားဘာဝနာရစွာဗျာဟောတဲ့တရားကိုတို့တကားတွေလိုပဲအခုစိတ်ဝင်တစားနဲ့လိုက်ပြီးညာလေးနဲ့နှလုံးသွင်းရင်နှလုံးသွင်းရင်လေရောင်းတော်မတိကားတာနော်ဟုတ်လိုက်တာဗျာမှန်လိုက်တာဗျာဦးသဘောတကယ်ကြားစရာကောင်းတယ်ဗျာတကယ်ဟုတ်တာပေါ့ဗျာဆိုပြီးအဲ့လိုအဲ့လိုနောက်ကနေပြီးတော့ညာနဲ့လိုက်ပြီးနှလုံးသွင်းဆင်ရင်တရားလဲဆုံးနေဆုံးတော့ခုနကသောတာပန်တရားမင်းသည်သောတာပန်ဘာလဲမဲပုတုရှင်တရားမင်းသည်သောတာပန်အရိယာဖြစ်တယ်တဲ့အရိယာဖြစ်ပြီးတဲ့တခဏဘာဖြစ်သွားလဲသူ့တည်တည်ကြသွားတယ်နတ်တဲ့ကျွေးသွားတယ်เนาะနတ်တဲ့ကျွေးပြီးတော့အဲ့ဒီကုသိုလ်ကံရဲ့အရှိန်အဟုန်ကြောင့်အာယုံကောင်းကြောင့်ဓမ္မအာယုံကြောင့်เนาะဓမ္မဒေါင်းတော့ဤကောင်းမှုဒီကြောင့်တရားနဲ့လျော်တရားအာယုံနေမွေ့ပြောတဲ့အတွက်ကြောင့်မလို့အဲ့ဒီမှာသူ့တည်တည်ကြပြီးတော့သောတာပန်ဘဝနဲ့သောတာပန်တရားမင်းပဲပြန်ဖြစ်တယ်တဲ့ဘဝရင်းစားပြန်မရဘူးလားမရပါဘူးဩဆုံးရှုံးလိုက်တာကပုတုရှင်တရားမင်းဘဝနော်ပြန်ရတာကသောတာပန်အရိယာတရားမင်းဘုရားဆိုမမြတ်ဘူးလားမြတ်လားမြတ်ပါဘူး။ဘာကြောင့်မြတ်တာလဲတရားနာလို့မြတ်ရတာဘာလို့လားတရားနာ။ဒါပြင်တို့တော်ကောင်းတွေဓမ္မဒေါင်းလို့ရဲ့ကျေးဇူးတရားကြောင့်တို့တွေတို့တော်ကောင်းတွေအမြတ်မရဘူးလားရလား။ဒါပြင်ကောင်းတာမကောင်းတာအပါထားလို့ကြိုက်တာမကြိုက်တာအပါထားလို့တို့အဲ့ဒီအတိတရားလေးတွေကိုယခုလိုတတိထားလိုက်မယ်ဆိုလို့ရှိရင်သူပြောတဲ့တရားသည်မခံနာပါတော့လဲမထဲဝါပါတော့လဲပဲဟုတ်လားဗျာ။ဟိုဝေဝေဆာဆာမရှိပါတော့လဲပဲသဘောပေါက်နားလေလောက်တော့အတိတရားလေးနဲ့ခုလိုတတိထားပြီးရိုးရိုးသေးသေးနားကြတော့အတိတရားမရောက်လားရလား။မရပါဘူး။အဲ့ဒီအတိတရားတွေအတိတရားတွေတတိထားပြီးတော့မြန်ဆက်လက်မယ်ကြိုးစားမယ်ဆိုလို့ရှိရင်ခုနှစ်ကတရားမင်းကပြင်းတောင်ပြင်းသေးတယ်ပေါ့ဗျာ။နော်ပါရီမျိုးစီရင့်ကျက်ပြီးတော့တမက်တဖို့မှသည်အရဟတဖို့ဒီမရောက်နိုင်လားရောက်နိုင်လားရောက်နိုင်ပါဘူးဒါကြောင့်မလို့ကိုယ်ရည်ရွယ်ချက်ပန်းတဲ့ချမ်းသာလိုတဲ့ဆန္ဒပြည့်စုံစေခြင်းရင်ချမ်းသာလိုသောအဓိကအိတ်တာမေတ္တရာအလိုရိုးတွေကိုတို့တွေကတတိတရားနဲ့ပေကြရှောင်냐ဟုတ်လားဗျာအခုလောကထဲမှာဖြစ်နေကြတယ်လိုရင်တစ်မျိုးမလိုရင်တစ်မျိုးဆိုတဲ့အေချစ်ဆွဲမုန်းဆွဲကြီးတွေကိုလည်းပဲတို့အပြည့်ရလို့
တကယ်ကိုအာရိနဝညာနဲ့အပြစ်ကိုရှုပြီးတဲ့အခါကျတော့မှအဲ့ဒီအပြစ်တွေကြောင့်ဒုဗုဒ္ဓမှာဆင်းရဲနေတာပဲလို့ကိလေသာအပြစ်ကိုမြင်လို့ရှိရင်အာရိနဝညာမရောက်လားရလားအဲ့ဒီအာရိနဝညာကိလေသာရဲ့အပြစ်ကိုမြင်ပြီးဆိုရင်ကိလေသာညှိဝေစရာမကောင်းလားကောင်းလားကိလေသာညှိဝေသွားလို့ရှိလို့ရှိရင်အဲ့ဒီကိလေသာကနေပြီးလွတ်ချင်တဲ့ဆန္ဒမရှိလားရှိမလားရှိပါလွတ်ချင်လို့ရှိလို့ရှိရင်ဆက်လက်ကြိုးစားရမလားမေ့ထားရမလားအဲ့ဒါကိုပဋိသင်္ခရဉာဏ်လို့ခေါ်တာဗောဗျာအဲ့တော့ဆက်လက်ကြိုးစားဆက်လက်ကြိုးစားတဲ့အခါကျချင်းတပြေးပြေးနဲ့အသိဉာဏ်ရင့်လာမလားနှုတ်သွားမလားများလာမလားယော့သွားမလားရင့်ကျက်ပြီးတော့အသိဉာဏ်ဤပွားများလာတဲ့အတွက်ကြောင့်မလို့ဟောမဲ့ညာဖူညာမပေါက်တိုင်းလားပေါက်တိုင်းလားဒါဖြင့်ရင်ဉာဏ်ဤအစဉ်စဉ်တက်ပြီးတော့မဲ့ညာဖူညာရင့်ကျက်ပြီးတော့နိဗ္ဗာန်မျက်မှောက်ပြုပါလေအောင်ချမ်းသာလူတော်ချမ်းသာရအကြောင်းတရားဖြစ်တဲ့အဓိသီလအဓိစိတ်ဓာအဓိပညာဆိုတဲ့သိက္ခာ၃ယသာသနာတော်မြတ်ကိုတရားရှိရှိဝရိယတန်တန်အချိန်မှဆောင်းနိုင်ကြသဖြင့်အငြိမ့်တဲ့ကိုစီအောင်ကြပါစေတည်း